ရှာဝါလေးကအတိုင်းတာမပါဘူးတမ။အဲ့တော့ဆရာတို့ကဖာနီချာလေးကိုကောင်းနေထားလိုက်မယ်။ဖာနီချာကဒါစီအနာနဲ့ဒိုင်မီတာ၈လောက်ပေါ့နော်။ရှာဝါရဲ့ဝိုင်းကိုဆရာတို့ရှစ်လို့အရှုံးယူလိုက်မယ်။ပြီးရင်ပိုက်ကိုကျတော့လက်မဝက်ပိုက်ပေါ့။ငါမှုပိုက်။နံပါတ်ရတော့ S&R 0.5 under MA နဲ့ S&R justification က0မှာထားပြီးတော့ဒီဆရာကဒီမှာတက်လာ။ point မတွေ့ဘူးဆိုတော့ကတော့ပိတ်မိတာလို့ကောင်းဖွင့်ထားပြီးတော့ကျွတ်လိုက်မယ်။နော်အရှုံးမဲ့တာလေတန်ဖိုးမရှိဘူး။ဒါကဖောက်ခွဲလိုက်မယ်။ဒီတော့ fill လက်နဲ့ခေါင်းဆက်လိုက်မယ်ဒါလေးကိုလွှတ်လိုက်မယ်ဆိုရင်ဒါကရှာဝါပုံနဲ့ခေါင်းတော့ရသွားပြီဒီလားအဲပြီးတော့မှဒီဟာလေးကိုနောက်တစ်ခါ copy နောက်ကိုကူးလိုက်မှာအရှုံးမဲ့တာတွေတန်ဖိုးမပပါဘူးเนาะအားလုံးကဒီဒါခဏထုတ်တယ်လေးဆွဲပြီးရောဘက်ကိုပို့မယ်ဒီဘက်ကိုရှေ့ထုတ်မယ်ဆိုရင်ဒါ train application နဲ့နေပြီဒါကရှာဝါဒါက screw စုပ်မယ်နေရပါဘောเนาะဒါတာဒါဒီ screw ဝက်စုပ်မယ်နေရနိုင်ရန်ပေါ့ဥပမာဒါကဒီဘက်ချမ်းမှာနိုင်ရန်ရှိမယ်အပေါ်အပေါ်စီးရချင်းအဲ့လိုပေါ့ဒါလေးကိုနော်ချက်လာမအောင်လေရှုံးစင်ပြီးလို့ဆက်လိုက်ပါ။သူကတော့အဝိုင်းလေးနဲ့ဒုတ်တန်လေးနဲ့ကိုရှာဝါဆိုပြီးတော့သူကလုပ်တာပါ။ဆရာတော့နည်းနည်းတိကျအောင်ထပ်လုပ်တာပါနော်။အော်ပြန်လုပ်ပြမယ်။ CNA နဲ့ diameter 8လောက်နဲ့လုပ်လိုက်မယ်။ MA enter S enter နဲ့ ML enter S enter နဲ့ .5 ဆိုပြီးတော့နားလေးမှာဒီလိုလေးလုပ်လိုက်မယ်။လုပ်ပြီးတော့ဒါဖောက်ခွဲလိုက်မယ်။ဖောက်ခွဲလိုက်ပြီးတော့ fill let ဆိုပြီးတော့လုပ်လိုက်မယ်။ပြီးရင် copy ဆိုပြီးတော့လိုမျိုးလေးလုပ်လိုက်မယ်။လုပ်ပြီးတော့ L enter နဲ့မြင်းကြောင်ဆွဲလိုက်မယ်။အဲ့မြင်းကြောင်ကိုပြင်ထင်းပြလိုက်မယ်ပေါ့နော်အဲ့လိုမျိုးလေးရှုံးမဲ့တိကျတော့မပေါ့ဘူးဒီလိုမျိုးပုံစံရရင်ဒါပိုက်ကဘောကဆိုတော့ဒါကွယ်သွားပြီဒါလေး B enter နဲ့ block လုပ်ပြီး SHW ရာ shower ဆိုပြီးတော့ pick point တနေရာမှာပေးလိုက်မယ်ဒီနည်းလည်းမယ်ဆိုဒါဒီ shower ရပါပြီဟိုဆရာလို့ဒါဟို0နေရာထဲမှာမထည့်မိပါဘူးနော် B enter နဲ့တို့တိကျပေါ့0နေရာထဲမှာပြန်ထည့်လိုက်အောင်အချစ်လေးချင်းဖြစ်သွားအောင်နော်လေ့ကျင့်ပြတော့ထရပစ္စည်းတွေကို0တရားထဲမှာပဲထည့်ထားလိုက်အဲ့ဒါမှအပြင်လေယာဉ်ပြောင်းရင်ဆိုတော့လိုက်ပြောင်းမှာအဲ့ဒါမှဒီကောင်ပြောင်းတိုင်းမှာသူတို့ကလိုက်ပြောင်းမှာ0တရားကိုထည့်ထားချာလေ့ကျင့်ဖြစ်အောင်တခါတည်း0တရားထဲမှာထည့်ထားလိုက်အဲ့ဒါဒီယာလေးယာဒီနံမှာရှာဝါဆိုပြီးတော့ရှာဝါပြီเนาะရှာဝါတော့ဒါကိုမီရာရလိုက်မယ်ပေါ့เนาะဟုတ်ပြီဒါလေးကိုမီရာရလိုက်မယ်ဒီနှစ်ခုကိုမေရာထည့်ရမယ်ကျောင်းထဲမှာရှာဝါလေးပြီးပါပြီအကုန်လုံးသားထည့်ထားတာအဆင်ပြေတယ်ဒါဒါရရပြီအဲအဓိကရှာဝါမဆွဲရသေးဘူးဒီခုတာပဲโอเคပါပြီเนาะစနေကိုမရတာမရှိဘူးနားလားအေးအခုအဲဒါရှာဝါပဲဆွဲအောင်မယ်เนาะအဲ့ဒါโอเคပါပြီဒီမှာလည်းအဆွဲရတာโอเคတယ်โอเคเลยสรุปว่าหอดีอ่ะยินดีนะครับเนี่ยอยู่ชาวอาพิเศษเลยป่ะเนาะอ่ะมา4ออนเนี่ยเปลี่ยนพ้นได้มั้ยโดยหมด THW เนี่ยเปลี่ยนพ้นได้ยินนี่เปลี่ยนพอแล้วมั้ยเนาะยินนี่ก็ไม่ย้ายแต่จองอย่างตะกอนเลียกูตาฉะทาเลยป่ะเนาะเปลี่ยนไล่เนี่ยเนเน่เปลี่ยนพอแล้วออริจินัลก็50มาชื่อเนาะถ้าส่วนอย่างเสี่ยรู้ dimension นี่เปลี่ยนเอามั้ย dimension เปลี่ยนไปแล้ว dimension ทุบออกมั้ยญาติก็ผิดไล่ออกมั้ยဟုတ်ပြီ dimension အသိမဲ့ဆိုလို့ရှိရင်ဆရာတို့ကဒီ4ရောက်ဝိုင်းကိုခဏတော့လိုက်မယ် dimension ကတော့မတင်ရသေးဘူးတဲ့မလားဟုတ်ပါဘူးဆရာက4ရောက်ကိုသွားပြီးတော့ဒီ view port ကိုဖြတ်လိုက်မယ်ဖြတ်ပြီးတော့ dimension ထိုးဖို့အတွက်ကိုပစ္စည်းလေးခုဂျန်နေဆွဲကြည့်အောင်မယ်ဒီနားလေးမှာပဲနော်0ရောက်ကိုသွားလိုက်ပြီးတော့အဒီနားလေးမှာ D enter 3 enter ဟုတ်လားအဲ့ဒီတော့ဒီကောင်ကဟိုပေါ့3နှစ်မှ2လက်မလောက်နဲ့နှိကားတလူပုံနဲ့မှာနော်အဆင်ပြေလို့ပဲဆွဲပါလိုက်ရတာဆန်းဆန်းပဲဒါက2လက်မှအောက်ကိုထားပါတော့ 0.5 ဒါက2လက်မအဒီအရေးရှိရောဒီအရေး dimension ထုတ်ပြမယ်ဆရာကကျွန်တော်လည်းရတန်ငင်းနဲ့၃ပတ်လေလောက်ဆွဲလိုက်၃ပတ်လေမှာ1ပတ်ကပ်လိုက်1ပတ်လေပြီး1ပတ်လေကပ်လိုက်နောက်ပြီးထွင်းပြလိုက်ပြီးထွင်းပြလိုက်အဲ့လိုမျိုးကနအကြမ်းမင်းဆွဲကြည့်လိုက်ပြီးဒါ join လိုက်ပါနော်အားလုံးကို join လုပ်နေ join လိုက်ဒါတစ်ဆက်တည်းဖြစ်သွားပြီဒီမှာတော့စက္ကမန်လေးရရှိတယ်ပါနော်
ဒီစက္ကမန့်လေးပြောင်းချင်ရင်တော့ဆရာရမှုနဲ့ပြောင်းလို့ရတယ်နော်ဒီဒီစက္ကလေးပြောင်းချင်ရမှုနဲ့ပြောင်းရင်တော့ပြောင်းပါမယ်ဒါချောင်းနဲ့ပြတော့ပြန်ထည့်ခြင်းလည်းဘာတက်ဆိုပြီးတော့ပြန်ထည့်လို့ရတယ်ပြောင်းချင်ရမှုဘာတက်အပေါ်ဆရာတို့ကမှသုံးနှမပတ်လေတော့နှမပတ်လေတော့နှမပတ်လေတော့ကြမ်းဆွဲလိုက်ဆွဲပြီးဆရာနဲ့ဆရာတို့ဟောDLI အန်တာနေမယ်เนาะကွန်မန့်ကကျတော့အခုကွန်မန့်နှစ်ခုစတင်မယ်ဒိုင်မင်းရှင်းထိုးမယ်ဆိုရင် annotate ထဲမှာထိုးရမယ်เนาะပထမဆုံးချက်ကဒိုင်မင်းရှင်းထိုးမယ်ဆို annotate ကိုထိုးဖွင့်ပြီးတော့ထိုးတာပေါ့ကောင်းတယ်ဘာလို့လဲဆိုတော့ဒီမှာဒိုင်မင်းရှင်းကဘာစတိုင်သုံးစားလဲဆိုတာကိုမသိလို့ဒိုင်မင်းရှင်းကိုစတိုင်တိအောင်လို့ annotate လေးရာထဲမှာကာနတာ annotate တက်မှာကာနတာထိုးမယ်အဲ့ဒါမှာဒိုင်မင်းရှင်းစတိုင်ကိုသုံးထားတာမြင်ရမယ်velocity of standard ကိုကန်တာရမယ်ဆရာတို့ဒီဒီနားလေးမှာထိုးနည်းနည်းရှိတယ်ပေါ့နော်ဒီနေရာနဲ့ align နဲ့ဒီ velocity ဆရာတို့ linear ကိုစထုတ်မှာ align နေပါလိုက်ချက်သွားမယ်နော်ဒီနေရာကို command က DLI ဟောကဒီ command က DAL ဒီ command က DN ရှိရလုံးယူရမယ် DAR DRA DDI DJO DOR ဆိုပြီးတော့ command လေးတွေရှိတယ်အဲ့တော့ဆရာတို့ဒီ align စထုတ်မယ်DLI လို့နှိပ်လိုက်ပြီးတော့ဒီမှာတစ်ချက်ဒီမှာချက်နှိပ်ပြီးအောက်ကိုဆွဲချလို့ရှိရင်ဒါကနော်ကျဲတော့ဆွဲရရင်6ချောက်ကြီးရတော့အဲ့တော့ဆရာတို့က6ချောက်ကိုဆွဲတဲ့အခါမှာဘယ်လို concept နဲ့ဆွဲမလဲဆိုရင်ဆရာကတော့အเจ้าမှာဆရာတို့အเจ้าမှာသင်ထားတဲ့အတိုင်းပေါ့အเจ้าမှာသင်ထားတဲ့အတိုင်းပဲဟိုဘယ်လိုလဲဆိုတော့အเจ้าမှာကဘယ်လိုသင်ထားလဲဆိုတော့ဒီကတော့ဒီထိတ်ကလေးကအเจ้าမှာဆိုလို့ရှိရင်ကျတော့ဒီကြော်သွားတဲ့ကွာလေးပေါ့နော်ဒီငုတ်တို့လေးအဲ့ဒါလေးက 1/8 inch နဲ့လောက်ရတယ်အเจ้าမှာဆိုလို့ရှိရင်နော်တခါဒီလိုဂျားလေးကကျတော့ဟာလား 3/8 inch နဲ့လောက်ရတယ်အဲ့တော့မီလီမီတာအဖြစ်ဆိုရင်ဒါလေးက3မီလီမီတာလို့ပြောတယ်3မီလီမီတာဒါလေးက10မီလီမီတာလို့ပြောတယ်သူကအဲ့ဆိုရင်ပြန်ပြောရမယ်ဆိုလို့ရှိရင်ဆရာတို့ကဒီကြော်သွားတဲ့ကွာဝီလေးက3 mm သို့မဟုတ် 1/8 ရမယ်။နောက်ဒီပစ္စည်းနဲ့ဒီမြားကောင်းတဲ့ကွာဝီဒီပစ္စည်းနဲ့မြားကောင်းတဲ့ကွာဝီလေးက 3/8 not less than ပေါ့နော်တကယ်ကျ not less than အနည်းဆုံးပြောတာသူတက်ခွာလို့ရတယ်။အဲ့တော့ဆရာတို့ကဒီ 3/8 ဆိုတာကရိုက်ထည့်လို့တော့ရတယ်ဒါပေမဲ့အိမ်ကျလို့ရိုက်ထည့်ဖို့မလွယ်ဘူးပေါ့နော်အဲ့ဒါတကယ်တကယ်လို့ဆွဲချတဲ့ကာပေ6ပေ4 50ပေဖြစ်နေတဲ့အခါကျတော့အလွယ်အတွက်ကြောင့်အရှုံးယူပြီးတော့ဆရာအမျိုးဆွဲမယ်เนาะဘယ်လိုဆွဲပြမလဲဆိုတော့ DLI အနားနှိပ်ပြရမယ်ဒီမှာချက်နေတရားချက်နေပြရဒီလိုဆွဲချတဲ့အခါမှာအခုဆိုရင်ဇာတူပဲဖြစ်နေတယ်ဘယ်လိုဇာတူလဲဆိုတော့အဲ့ဒါလေးသုံးဆပြအောင်ဆွဲမယ်ဒါကတစားဒီကတစားဆိုတော့ဇာတူဖြစ်နေတယ်ဆရာကနောက်တဲ့နှစ်ဆဆွဲရအောင်မယ်ဟောအဲ့ဆိုရင်ဒါကတစားပဲဒါ1 1 1ဆိုတော့ဒီအတိုင်းဒါဒီကနေဒီသုံးဆဒီအတိုင်းဒီကတစားဒါဒီ 1/8 နော်အဲ့တော့နောက်ကို3ษาပြအောင်ဆွဲမယ်3ษาပြအောင်မလို့ဆွဲမယ်ဆိုတော့ DLI အနားနှိပ်ပြီးတော့နောက်ဒီမှာချက်အောက်ကိုဆွဲချလိုက်ဆွဲချချင်မှာဒီလောက်လောက်ဆွဲလိုက်မယ်ဟဲ့အဲ့လောက်လောက်နှမ်းပြီးဆွဲလိုက်ဆွဲလိုက်ချင်ရင်ဘယ်လိုမျိုးစဉ်းစားပြီးဆွဲကြလဲဆိုတော့ဒါဒီတက်တာဖြစ်မဲ့ဆိုတော့ဒါဒီခွာမဲ့ကောင်ပြီး3ษาရှိရမယ်ဆိုပြီးတော့အဲ့လိုဆွဲတာအဲ့သဘောပေါက်လားမသိဘူးเนาะခံမှန်းပဲခံမှန်းပဲအောက်ကိုကတ်မနေရဘူးပေါ့เนาะကတ်နေမှာပြီးကြတော့ကဲနေသူက not less than 10 mm သို့မဟုတ် 3/8 ဖြစ်တဲ့အတွက်ကြောင့်ဒီလို dimension တခုထိုးမဲ့လို့ဒီလိုကန့်နေလို့ရှိရင်အဲ့ဒါမားတယ်သူကအဲ့ကြောင့်ဆရာကဒီကောင်းလေးဒီ 1/8 သာဖြစ်မယ်ဆိုရင်သူ့ရဲ့3ဆလောက်ဆရာဆွဲချမယ်เนาะအဲ့တော့ DLI under နဲ့ဒီမှာတစ်ချက်ဒီမှာချက်နေပြီးတော့အောက်ကို3ဆလောက်ကျော်ဆွဲလိုက်မယ်ဆိုရင် dimension ချောင်းပြ3ဆညီပါ3ဆကျော်ကျော်လောက်ဆွဲလိုက်ပါเนาะ DLI under နဲ့ဒီမှာသူက DLI ဒီ linear ဖြစ်တဲ့ကြောင့် h tan mod minor mod ထိုးလို့ရတယ် DLI under ဟာတခါသုံးနာပြီးရင် space bar ပို့လိုက်ပါတော့ under ပို့လိုက်လို့ရှိရင်ဒါထိုးလို့ရပြီ under ပို့လို့ရှိရင်ဒါထိုးလို့ရပြီ under ပို့လို့ရှိရင်ဒါထိုးလို့ရပြီဆရာကူက DLI command နဲ့ပဲထိုးရတာ right click select ဆင်မလားပြန်ဖြတ်မယ် right click အများကြီးဆိုတော့ select ဆင်မလားနဲ့ပြန်ဖြတ်လိုက်အဲ့တော့ DLI ကနောက်တစ်နည်းကကြတော့အဲ့လိုမျိုး over set ပြန်ချက်မှုလေးပဲနဲ့အလွယ်ထိုးရင်ဒီမှာ select object ဆိုတဲ့ဒေါင်ဝင်လေးကို spacebar ပို့ဝင်လိုက်မယ် spacebar ပို့လိုက်တော့ကတော့အတုံးလေးပေါ်လာတယ် mouse မှာ click ချပြီးမှအဲ့လိုဆွဲလဲရတယ် under bolt spacebar ချက်ပို့ under bolt ဒါက DLI command နဲ့ကိုဝင်တာ
တွေ့ပြပုတ်တာကဆလရှင်မတ်တက်နဲ့ထိုးမယ်လို့ပြောတာဆလမတ်တက်နဲ့ထိုးမယ်အတုံးလေးပေါ်လာတော့ဒါဆလကငါတို့ point ထောက်ဆရာမလို့တော့ပေါ့သူကတော့ပုံမြန်သွားတာပေါ့နော်အဲအခုထိုးတော့မယ်ဆိုရင်ဇာတော့ဝင်လိုက်ပြီးတာ enter ပုတ်ပြီးလက်ထိုးလိုက်တာနဲ့ဟိုဘက်တစ် point ဒီဘက်တစ် point တိုက်ကောက်ဆရာမလို့တော့ဘူးအဲ့တော့ D line မှာထိုးနည်းနည်းရှိတယ်ပေါ့နော် down တစ်ချက်ပြီးအဲ့တော့ဒီလိုငုံနှုတ်ကိုထိုးမယ်ဆိုရင်ဇာတော့ဇာတော့ဒီငုံနှုတ်ကတံပိုးကဇာတော့ဒီလိုမျိုးပုတ်လို့မရတော့တဲ့ခါဇာတော့ဒီ line นี่ပြရတယ်သူကကြောက်ဒီလိုပဲထိုးရမှာငုံတော့တုံးတယ်မရတော့เนาะဒီမှာငင်းမရှိတဲ့အခါကျတော့အဲဆိုဒီ line နဲ့ပြီးသွားပြီဒီ line ကိုသုံးပြီးတော့ထိုးတဲ့နီးနှစ်နီးလဲပြီးသွားပြီเนาะနောက်တစ်ခါဒီပုံရိပ်ဆွဲပဲဆရာကကူးလိုက်မယ် CO နောက်ကိုအဲဒီ linear ပြီးတော့ဆရာပါချိုးပြမယ်ဆိုတော့ align ဆိုတာကျတော့အဆောင်ပါเนาะအဲ့တော့ဒီဘက်ကိုသွားပြီးတော့ဆရာကဒီမှာသုံးလက်မလောက်နဲ့ဒီဘက်ကိုလည်းသုံးလက်မလောက်စီရမ်းနိုင်เนาะအဲ့တော့ DLI under ပို့ပြီးတော့ဒီလိုထိုးတယ် under ပို့ပြီးလိုထိုးတယ်တကယ်လို့ဒီအဆောင်ကိုလည်း DLI နဲ့ထိုးမိတယ်ဆိုတော့အဲ့လို तू ကအဆောင်တိုင်းထွက်မလာဘူး तू ကအဲ့ဒီအဆောင်မြင်းရယ် horizontal vertical ပဲထွက်လာတာเนาะအခုဆရာတို့မြင်ရတာเนาะမှားပါဆို dimension နဲ့အကြောင်းရောမှာဆိုလို့ဆရာတို့မြင်းကိုအညီအောင်ပြည့်ရဲ့အစင်းအောင်အခုပြောင်းလိုက်တယ်ဟောဆရာကဒီကောင်ကအဆောင်မရှိဘူးမရှိတော့ DLI ကို DLI ကိုနှိပ်ပြီးအန္တာပုတ်ပြီးတော့ဒီမှာချက်ထိုးတယ်ဒီနေရာတော့ဝိုင်းနံပိုးထိုးမယ်ဒီကောင်ရဲ့ H ဒီကောင်ရဲ့ဒီဘက်ကိုသွားရင်ဝိုင်းနံပိုးရမယ်ဒီကောင်ရဲ့အပေါ်ကိုသွားရင် H နံပိုးရမယ်အန္တာနှစ်ချက်ပို့လိုက်တာနော်ဒီမျိုးတကယ်လို့အဆောင်ထိုးခြင်းကြတော့ပါလို့မယ်အဆောင်ထိုးညာဒီတော့ command တင်ဝင်မယ် DAL DAL အန္တာသူလည်းပဲဒီလိုမျိုးချက်ထောက်ဒီလိုချက်ထောက်တဲ့နည်းနဲ့ဆွဲလဲရတယ်ဒါပေမဲ့အလွယ်ဆုံးဆို DAL နဲ့ပြတာနဲ့ speed button ချက်ထပ်ပို့လိုက်ပြီးတော့မှအဲ့လိုဆွဲလိုက်တာအဲ့ဒါကမှနှစ်ခုတည်ပါပြီဆရာတို့เนาะ DLI နံပါတ်1 linear နံပါတ်2ကနံပါတ်2ကကျတော့ dimension align DAL เนาะ DAL ဆိုပြီးတော့တည်ပါပြီဆရာတို့အဲ့ဒါပြီးတော့အဲ့ဆိုဒီမှာဒီဖိဖိဆင်းလာခဲ့တာ linear တည်ပါပြီ align တည်ပါပြီเนาะဆရာတို့အခုထိုးတဲ့အချိန်မှာ loss တော့ဆရာလို့သလိုပဲ၄ရောက်ပုံတော့ထိုးလာအောင်အဲ့ဒါစကီးတွေပဲလောတဲ့ချိန်ကြီးရမလို့ပေါ့နော်အိဗေစာအကြီးသေးချိန်ကြီးရမလို့ရှိတာနဲ့ပဲထိုးလိုက်တာအဲ့တော့ align နှစ်ခုတည်ပါပြီနောက်တစ်ခုကကြတော့ angle ဒီမှာ angle ရှိရနော်အဲ့ဆိုရင် DAN ပေါ့ angle ဆိုတော့ရှေ့နှုတ်ဆိုတော့ DAN under ပြီးတော့အတုံးတန်းပေါ့တယ်ဖြစ်တဲ့တော့ကြောင့်ဒီမှာတစ်ချက်နေလို့ရတယ်ဒီမှာတစ်ချက်နေရတယ်အဲ့ဒါက dimension angle နော် dimension angle မှာတကယ်ထောက်စရာမရှိရင်ရောထောက်စရာမရှိဆိုတော့ point ဝင်လိုက်မစရာ point ဒီမှာ point ချလာတယ်ဆရာကဒီ टाइप ကိုဆရာအပေါင်းလက္ခဏာနဲ့လာမှာဆရာမှာ point တစ်ခုရှိတယ်ဆရာက dimension ကိုဒီလိုမျိုးထိုးခြင်းတယ်ဒီနေရာနဲ့ဒီနေရာရဲ့ဂျားတောင်းကိုထိုးခြင်းဒါပေမဲ့မြင်းကဆွဲထားပြီးသားမရှိဘူးဒီနေရာရဲ့တောင်းကိုထိုးခြင်းတယ်ဆိုရင်လည်းထိုးလို့ရတယ် DAN under ပဲပြီးတာနဲ့အတုံးပေါ်နေတော့ဒီ vertex D ကိုသွားမယ်ဆိုအနာပုတ်ကြပုတ်ကြပြီးတော့ဒီ point နဲ့တိုင်းမယ် primary mark ကဒီမှာဒုတိယ mark ကဒီမှာလို့ပြောလို့ရှိရင်လည်းသူကအဲ့လိုတိုင်းလို့တော့ရရတယ်မြင်းမရှိပဲတဲ့ထိုးလို့တော့ရရတယ်နော်မြင်းရှိပဲရတယ်ဆိုတော့ဒီကောင်ကတော့45အထိထိုးရတော့မင်းကိုတွတ်လို့ရတာ DAN angular under ပို့ပြီးတော့မျိုးထိုးလိုက်တာအခုကျတော့ဆရာကမှ PO command နဲ့ point တစ်ခုချတာတယ် PO under နဲ့ point တစ်ခုချတာ point ကချက်ချင်းမမြင်ရတဲ့ခါကျတော့ point သုံးတဲ့ခါမှာ point တိုက်နေတဲ့အတွက်သူကမင်းဆရာတင်လာတယ် point တိုက်မှာကြိုက်တဲ့လက္ခဏာတစ်ခုထားလိုက်ထားပြီးလို့ရှိရင်အဲ့ဒီ point ကိုဗိုလ်ပြုတ်ပြီးတော့ဒီ degree နှစ်ခုဆွဲမယ် DAN under ဒီကကျတော့ sweep ချက်ပို့ပြရမယ်ပို့ပြရတဲ့ထောင်းနေပြီးတော့မှဒီဘက်ချက်ဒီဘက်ချက်နေပြီးလို့ရှိရင်အဲ့ဒီတောင်းမှရေတံမိုးတွေထွက်လာမှာနော်ဒါလေးက S under နဲ့ဆွဲလို့ရှိရင်လည်းဒီမှာလည်းရှိထွက်လာတယ်အဲ့ဒါဆိုဇာတ်လို့ command တင်သွားတာနော် DA DAN ပေါ့နော် DAN ဆိုပြီးတော့ angular ဆိုတော့ DAN ကဲအပြီးဆက်သွားမယ်ဆိုလို့ရှိရင် DM ပြီးတော့ arc length arc length ဆိုတာကဒီလိုအကွေးတွေပေါ့နော်အကွေးတွေကျ ANDA နှိပ်တယ် auto ဖြုတ်ထားတယ်တစ်ချက်နှစ်ချက်သုံးချက် ANDA နှိပ်ထားတယ် auto ဖြုတ်ထားပြီးတော့တစ်ချက်နှစ်ချက်သုံးချက်ဆွဲလို့ရှိရင် arc ဖြစ်တယ်အဲ့တော့ command က DAR arc ကိုထုတ်ခေကြအောင် DAR DAR ANDA နှိပ်ပြီးတော့ဒါကိုတွေ့ပြီးတော့ဆွဲလိုက်မယ် DAR ANDA နှိပ်ပြီးတော့တွေ့ပြီးတော့ဆွဲလိုက်မယ်ဆိုရင်ဒါဒီ
နော်ဒါဒီပါဖြစ်သွားပြီဒါအကအကဲအလျားကိုပြတယ်4.466ဆိုပြီးတော့ဒါအကဲအလျားကိုပြတာနော်အဲ့ဒါပြီးသွားပြီအဲ့ဒါကျတော့ဒီကဆင်းလာခဲ့တာဒီနေရာ align angular and arc ဆို radius တို့မှာ radius ဆိုတာကစောင်းဝိုင်းနေဒီမျိုး arc တွေမှာ radius ထုတ်ရတယ်နော် radius ဆိုတာ dra ပေါ့ dra and down အဆောစီအကောင်မန်းနေနေကြတော့ပါရတိပါလဲဆိုတော့နံပါတ်4ကကြတော့ DAN ပြီးတာနဲ့ DAR PR ဆိုတာက arc နော်နံပါတ်5ကကြတော့ဘာတိပါလဲဆိုတော့အခုဟုတ်တယ် radius ဆိုတော့ DRA တင်းတော်လင်က6ကကြတော့ diameter ဆိုတော့ DDI တော့ရှေ့အတူကောက်လေးပဲသုံးပါနော်ဒါဆိုရင် arc ကိုကိုစားပြုတယ်ဒါဆို radius ဒါ diameter ဒါက angular ဒါက align ဒါက linearအဲ့လိုမျိုး၆ခုရှိပါတယ်เนาะအဲ့ဆိုရင်ဒါကို diameter ထိုးမယ် DDI enter နေပြီးတော့ပို့တို့လိုက်ရပြီ DRI ဆိုရင် radius ကိုထိုးတာ DDI ဆိုရင် diameter ကိုထိုးတာ DDI enter ကျက်တော့ထိုးလိုက်ရတယ် DRI radius ထိုးလိုက်ရတယ် DDI diameter ထိုးလိုက်ရမယ် DRI radius ထိုးလိုက်ရမယ်เนาะကျက်တော့ထိုးလိုက်ရတယ်အဲ့တော့ဒီမှာလဲ DRA DDI diameter radius တွေကိုအဲ့လိုနည်းနဲ့ထိုးတယ်အဲ့ဒါတော့ DID diameter ဒီပါ radius ဒီပါပြီအောက်ကိုဆက်ဆင်းလာမယ်ဆိုလို့ရှိရင် George နော် George George ဆိုတာကကြတော့ဒီမျိုးစောင်းဝိုင်းအကြီးပေါ့နော်စောင်းဝိုင်းအကြီးပဲစောင်းဝိုင်းအကြီးမှာကျတော့က DJO ပေါ့ George DJO နှိပ်ပြီးတော့မှဒီလိုထိုးလိုက်မယ်နှိပ်လိုက်ကောနှိပ်ပြီးဆိုတော့ तू ကအောက်ကမေးတယ် Center location override Center ပဲနားမှာထားမယ်လေစန္ဒာဒီနားမှာကတ်ပြမယ်စာရွက်ထဲမှာပြီးအမှန်တော့ तू စောင်းဝိုင်းစန္ဒာကဒီအောက်လောက်မှာရှိတယ်လေအဲ့မှာ7နဲ့မဆက်တော့တဲ့ကစန္ဒာကိုငါးစန္ဒာကြီးနှမ်းမှထားမှာအဲ့ကြောင့် override လို့ပြောနေတာစန္ဒာ specify စန္ဒာ location လို့မပြောဘဲနဲ့ specify စန္ဒာ location override override ဆိုတာကကြတော့အတုပေါ့ခုံလွန်းလိုက်မယ်ဆိုတော့အဲ့တော့ဒီနားမှာပြလိုက် override ကဒီနားမှာဒါစန္ဒာအတုဒါဆိုရင်လည်းဘာမေးလဲဆို specify dimension line location dimension line ရဲ့ location အောင်ဘယ်နားမှာထားပြရမလဲအဲ့ဒီနားဒီနားလေးမှာထားမှာလို့ပြောလိုက်မယ်เนาะအဲ့ဆိုဘာကြံသေးလဲဆိုတော့ job location ဒီ job တတိကွေးလေးဒီလိုရည်နာမထားမယ်ဆိုရင်ဆရာတို့ကအဲ့လိုမျိုးလေးဒါဒီဘယ်လိုမျိုးနည်းနဲ့ထိုးနေမယ်ဆိုလို့ရှိရင် DJ ကိုတောင်းရမယ်အဲ့ဒါ George Angle ကြီးကိုထိုးတာဒီဟာလေးကို George ဆိုခေါ်တယ်အဲ့ဆိုရင် George ရပါပြီဆရာတို့က DJ ကိုပြီးလို့ရှိရင် Ordinate Ordinate ဆိုတော့ Coordinate ပေါ့ Coordinate ကိုပြောတာပဲ Co or Co ဆိုတာကနှစ်ခုဖြစ်တယ်အဲ့ဒါကြောင့်သူက Ordinate ဆိုတော့တစ်ခုပဲပေါ့ Ordinate ကိုဘယ်လိုတောင်းလဲဆိုရင်ဒါလေးတွေကိုဆရာက Offset ရတော့မယ် O Enter point five and I'll guide တော့ကြည့်အောင်တုံးလမရှိတဲ့မြင်းလေးကိုတုံးလမ၄ငါးလက်မလောက်ရှိတဲ့မြင်းလေးကိုเนาะ O enter မှာဒီမှာ multiple ဝင်လို့ရတယ်เนาะ multiple ဝင်ပြီးတော့ drop shot နေသွားလို့ရှိရင် point five ရပါလိမ့်မယ်ဟုတ်ပြီဒါဒီ00အမှတ်ပေါ့ဒါဒီ00အမှတ်ဆိုလို့ရှိရင်ဆရာတို့ကဒီကနေ့00အမှတ်မဟုတ်ဘူး00အမှတ်ကဒီတော့တောင်းမှာရှိတာစက်ကူရဲ့တောင်းမှာเนาะ L enter 0, 0တော့ကြည့်လိုက်အော်ဒီတော့ဒီတော့ဒီဒီတော့မှရှိတာ00အမှတ်ကအဲ့ဒါက00အမှတ်ပဲဆရာက L အလားနေပြီးတော့ 0,0 ကိုဆိုရင်တကယ်လို့ဆရာတို့ကဒီနားမှာ 0,0 ကိုထားပြီးတော့မှ coordinate ပြခြင်းတယ်ဆိုလို့ရှိရင် UCS icon ရွှေ့ရမယ်လေ UCS enter OB enter နဲ့ UCS enter O enter origin ကိုဒီကိုရွှေ့ရမယ်နော် UCS enter O enter နဲ့ origin ရွှေ့မယ်ဆိုဒီနေရာဒီသူက00ပြတ်သွားပြီ comment ပြန်ပြောပြမယ် UCS enterအလား o order နဲ့เนาะဒီ object ကိုပြောတာမဟုတ် origin ဟိုဒီနားမှာနေနေအဲ့လိုကြာသွားပြီကြည့်အဲ့ဆိုရင်စကြည့်မယ်အဲ့လို origin အချက်ချပြီးပြီဆိုတော့မှာကျတော့က dor dimension ordinate ordinate dimension ကိုထုတ်မယ်dor ဆိုပြီးတော့ဒီနားမှာဒီမြင်းကို check click ပြီးဆွဲချလိုက်00အဲ့ဒီမြင်းကို check click ပြီးဆွဲချလိုက် point 5ဒီမြင်းကို left check ပြီးဆွဲချလိုက်ဆိုရင်အဲ့ဒီ1ဒါသူကဒီနားရောက်ရမ်းမယ်เนาะရမ်းမယ်ဆိုတော့ဟိုအပြင်မြင်းရဲ့ကြောင် xn နဲ့ဆွဲထားမှာ xn နဲ့ဆွဲထားပြီးတော့ဆွဲထားဒီ command က dor ordinate ဒီမှာနေပြီးတော့ဒီမြင်းပေါ်ဆွဲချမယ် under bolt မဒီရာနေပြီးဒီမြင်းပေါ်ဆွဲချမယ် under bolt ဒါသူ့ရဲ့တန်ဖိုးလေးတွေထွက်လာမယ်ဒါက h တန်ဖိုးပေါ့ y တန်ဖိုးလို့ကျင်လဲဆိုတော့ x under vertical ဆိုပြီးမြင်းကြောင်ဆွဲထားမယ်ပြီးရင် dor ordinate လို့မယ်ဒီကနေသူနားမဲ့နေရပါတော့ဘာလို့မြင်းဆွဲထားလဲဆိုတော့နားလို့ရအောင်လို့ဆွဲပြထားတာဒီမှာမြင်းကြောင်အာဒီဝိုင်တန်ဘိုးတွေအဲ့တော့ဒါကဘာနဲ့ဆိုင်လဲဆိုတော့ခုနကတော့ UCS icon နဲ့ဆိုင်တယ်စ
ဆရာတို့က UCS ကိုသူ့နေရာသူပြန်ပို့လိုက်မယ်အဲ့တက်ဖို့ထွက်မလာတော့ဘူး UCS under WNR နဲ့ပြန်ပို့လိုက်မယ်ဆိုရင်တော့ဒီတကား DOR ordinate သုံးတဲ့အခါမှာဒီကောင်းလေးတန်ဖိုးတွေဒီမျိုးတွေထွက်လာအောင်ပေါက်ကြိုက်ထွက်လာအောင်နော် point 1နေ point 2တွေ1နေထွက်လာတော့ဘူးဒါကဘာလို့ဆိုတော့ hover ချမ်းမှာသွားပြီးတော့ UCS icon ကzero zero map ကရောက်နေလို့အဲ့ဒါကြောင့်ဒီကောင်ကိုတုံးမဲ့ဆိုရင် zero zero map ကိုတော့ဒီစင်တာမှာထားပေးရမယ်ဘလို့ထားမလဲ UCS under O under နဲ့ထားရမယ်ညမှာ click ချလိုက်မယ်ပြီးရနဲ့ D O R ordinate dimension ထုတ်မယ်ညမှာလို့ထုတ်မယ်အဲ့ဒါပုံမယ်ညမှာ check ညမှာ check အနာပုံညမှာ check ညမှာ check property ကဆိုရင်လည်းဒီလိုဒါက wider mode လေးပေါ့အဲ့ဆိုညာတို့ကနောက်တဲ့ command တစ်ခုထည့်ပြပါပြီ two command ဒီ dor number comma ရှိရယ် dor dj ကိုလည်းကြော်ပါရယ်နော် number 8က dj ကိုကြော်ပါလို့ဆရာကနောက်ဆုံးအခုက dj ကိုကြော်ပါရယ် d george angle dj အဲ့ဆိုဒီတော့ comma က8ခု kn 3456ခုအဲ့လိုရတော့သူကြတော့ angle လေးကပုံစံနှစ်ခုနဲ့ထူအောင်နော်အဲငယ်လေးဝင်ပြီးတော့ဆရာတို့ point ရတော့အရင်ဒီဗီတာဆိုတော့ဒီအဆင်ရင်ကဲဆရာ stop လိုက်မယ်နော်အဘကနေပြန်လို့ကြည့်အောင်ဆရာတို့က dimension က dimension ကဘယ်လိုပြောမလဲရွေးစားမပါပဲထူတာပေါ့နော်သူ original ပါလာတဲ့ site ကိုပဲထူတာimaging site ကိုဇာတ်ကကြောင်းတက်မှာပေါ့နော်ဒီလိုနေရာမှာဒီဘက် model ကိုဘာလို့ဆရာအရင်သွားမထိုးလဲဆိုတော့ model မှာထိုးလို့ရှိရင်ဒီအခုထိုးတဲ့ dimension လေးတွေကဒါကသေးသွားတယ်ဘာလို့ဆိုတော့ဒီ dimension မှာပါလာတဲ့ဒီ site ကဒီ dimension မှာပါလာတဲ့ဒီအရွယ်စားပေါ့နော်အရွယ်စားက original ကဘယ်လောက်လောက်ထားလဲဆိုလို့ရှိရင်သူကဒီ3x16 diameter ပေါ့ diameter 3x16 နဲ့လောက်ထားတယ်အဲ့ဒါဆရာက3x16 ဆိုတဲ့အခါမှာသွားတူနေတာဆောင်းဝိုင်းလေးရလေdimension မှာ original ပါလာတဲ့ဆောင်းဝိုင်းလေးတွေက diameter 3x16 နဲ့စာတွေကအဲ့ဒီ site နဲ့ရေးထားတာ dimension မှာ 3x16 ဆိုတာက letter set လောက်တက်တာခဲတန်းအောင်လောက်ပဲရှိရပါတော့အဲ့ဒါကြောင့်တကယ်တမ်းလက်တွေ့မှာဆိုဒီမှာသွားထိုးလို့ရှိရင်အဲ့ဒီ 3x16 အလုံးလေးတွေကမမြင်ပါဘူး dimension ကိုအရွယ်စားကြီးပေးဖို့လိုတယ်ပေါ့နော်အဲ့တော့ဘာလို့ဒီကြီးရမလဲဆိုတော့ကိုယ့်ရဲ့အဆောက်အဦးနဲ့ဆိုင်တာပေါ့ကိုကမျိုးအလောက်ကြီးကြီးတဲ့ဒါမျိုးကြီးမျိုးလောက်ကြီးတဲ့ဟာကြီးဆွဲမယ်ဆိုတာ mission ကလေအရာမှကြီးပေးရမှာပေါ့နော်ကိုယ်ဆွဲတဲ့ဒါနဲ့ဆိုင်တယ်ချို့ရလဲဒီကားတစ်မျိုးလုံးဆွဲမယ်ချို့ရလဲရောက်ကလုံးဆွဲမယ်ချို့ရလဲဒီကားလဲမြန်မာနိုင်ငံမြေပေါ်ကြီးဆွဲမယ်အဲ့လိုမျိုးဆိုလို့ဒီ dimension ကဟယ်လိုသူ့ရဲ့တဲကိုက်တဲ့သူ့ရဲ့ကိုက်တဲ့ dimension အရွယ်စားကြီးပေးဖို့လိုတယ်ပေါ့နော်အဲ့ဆိုရင် dimension အရွယ်စားကြီးပေးဖို့က dimension scale အဓိကတော့ dimension overall scale ကိုပြောင်းပေးရမှာเนาะအဲ့လိုပြောမှဆိုရင် dimension overall scale ကိုပြောင်းအောင်မယ် dimension overall scale ကကြတော့dimension style manager ထဲမှာရှိတယ်ဆရာတော်ခုနပြောသလိုပဲဒီထဲမှာဒီနေရာလေးက dimension style manager dimension style manager ဒါလေးကနော်ဒါလေးက test style manager ဒါလေးက ST ပေါ့ဒါလေးကကြတော့ D D enter နော်ဒါလေးက multi leader style manager အဲ့တော့ ML ML S ပေါ့ multi leader style manager အဲ့တော့အဲ့လိုမျိုးဒါလေးက table style manager ဒါလေးကတကယ်တို့ dialog box launcher လို့ခေါ်တယ် dialog box launcher လေးဒါလေးကဒါလေးတွေနှိမ့်လိုက်ရင် dialog box လေးတော့ဒါလေးကို dialog box လို့ခေါ်တယ်အဲ့တော့ dialog box user က dimension style manager အဲ့တော့ဒီနေရာကိုနှိမ့်မနှိမ့်ဘူးဆိုတော့ dialog ကိုနှိမ့်လိုက်ဒါဆိုရင် dimension style manager ဝင်လာ dimension style manager ဝင်လာမယ်ဆိုတော့အဲ့ဒီအနေဆိုတော့ annotate ရှိတယ် annotate ရှိတယ်စနက်ရှိတယ်အဲ့ဒီမျိုးစလုံးကိုဆရာတင်မှာ the loss စနက်ကိုစတင်မယ်နော်စနက်ကိုစတင်မယ်ဆိုလို့ရှိရင်ကျတော့ဒီမှာ loss စနက်ကိုပြတ်သွားမှာဆိုလို့ new down ပြီးတော့ new down ပြီးတော့ my style my style ဆိုပြီးတော့နော် new down ပြီးတော့ my style ဆိုပြီးတော့ဝင်သွားလို့ရှိရင်ဒီလိုမျိုး dimension style နည်းအတန်လွန်းလာလို့ dimension style manager ဒီမှာနော်ခေါင်းစဉ်လေးတွေအများကြီးရတယ် dimension manager အမှအဓိကကြာပြောတဲ့ fit ဆိုတာကဒီမှာ overall ရှိတယ် scale ရှိတယ်အမှကဆရာကဒီကောင်ကိုထားပါတော့အဆ50တင်လိုက်မယ်အဆ50တင်လိုက်ရင် dimension အရွယ်စားကြည့်အဆ50လောက်ကြီးသွားမယ်နော်အဆ50ကြီးသွားမယ်အခုဆရာတို့ရဲ့ mind style ဒီ standard ထက်ဆိုင်အဆ50ကြီးသွားတာပေါ့နော်
ဒါမှမဟုတ်လေဒီဒီ mind time ကို rename လုပ်လိုက်မယ်ဆိုတော့ rename လုပ်လိုက်ပြီးတော့ဒီကောင်ဒီ50လို့ပြထားမယ်ဆိုတော့အဲ့လိုမျိုးလဲသုံးရတယ်ဒါပြီး original တက်50ကြီးတဲ့ကောင်အဲ့လိုမျိုး original တက်ဆရာက30လောက်ပဲကြီးကြီးအောင်ဆက်လက်ကိုနှိပ်မယ် new down မယ်30လို့ပြထားပြီး continue ကိုဆက်သွားမယ်ပြီးရင် fit ထဲမှာ fit ထဲမှာညက်မှာအတစ်ဖြစ်နေတာကို30လောက်မယ် damage ဒီမူလရွယ်စားတက်ကို30ကြီးပါလိမ့်မယ်အဲ့တော့ set current ကိုနှိပ်ချင်းအားဒီနေရာမှာ standard ကိုပေးပြီးတော့30စက်ကာရန်ကိုညမှာ30ရောက်လာမယ်လို့ပြောတာသို့မဟုတ် double click လေးချလိုက်ရဒီနေရာကိုချင်တယ်30ဒီကာရန်50ကို double click ချရင်50ကာရန်30ကာရန်ထားပြီးမှဆရာကထွက်လိုက်မယ်ဆိုရင်ညမှာ30ရောက်နေလိမ့်မယ်30ရောက်နေရင် dimension ဒီ30ငကုံမူလတဲ့အရွယ်30ကြီးတဲ့ dimension အနေနဲ့ထွက်လာလိမ့်မယ်ဒီနေ့တော့ကြီးလာတာပေါ့နော်ဆိုတော့ standard ကိုထားပြီးတော့ထိုးမယ်ဆိုရင် dimension ဒီမူလအရွယ်စားပေါက်စားလေးပဲရမယ်ဒါက30စားကြီးတဲ့ကောင်အဲ့က50စာကြီးတဲ့ကောင်ကိုချိန်ထားပြီးတော့ DNI နဲ့လိုက်မယ်ဆိုရင် dimension ဒီ50စာကြီးရဲ့ကောင်ရမယ်။အိမ်ဒီကတော့များတော့ဖြင့်အစ50လောက်ကြီးထိုးမှာပဲအဆင်ပြေပဲ။48စာလို့50စာလို့အိမ်ဒီကအိမ်ဆိုတာကဆရာတို့လူတွေနေတယ်ဆိုတော့60ပေ60ပေ80ပေ100ပေ40 30အဲ့လောက်တွေဖြစ်တဲ့ကြောင့်အိမ်ဆိုရင်တော့အိမ်ဆိုရင်တော့ dimension ကိုအစ50လောက်တင်လိုက်ပြီးဆိုတော့ okay ဝါတက်တယ်ဟုတ်လားဘောလုံးကွင်းနေမြို့တွေဆိုရင်တော့လည်းမရတော့ဘူးပေါ့နော်ဘောလုံးကွင်းနေမြို့တွေဆိုရင်တော့လည်းဒါကသူလည်းကြီးပြီးဖို့လိုလာတာပေါ့ dimension ကတွက်ပြီးတော့ကြီးလို့တော့ရတယ်ကိုကဒီစလုံးကိုဘယ်လောက်လိုချင်လဲအဲ့လိုကြီးလို့ရအောင်နော်အဲဒါကြောင့်အဲ dimension ကိုဘယ်နှစကြီးရမလဲဆိုတော့ကြီးဖို့ကြတော့ဆရာတို့ကဘာလို့လဲဆိုတော့ dimension အထဲမှာပါတဲ့စာသားလေးတွေရဲ့ original အရွယ်စားကိုကြိုတိဖို့လိုတာပေါ့အဲ့ဆိုရင်ဥပမာပြပြမယ်ဒီကောင်ဒီ original ဒီ standard ဒီ 3x60 နဲ့ဒီဆောက်ထားတယ် 3x60 သို့မဟုတ် 0.2 inch လောက်ရှိတယ်နော်ဒါဆိုစဲ့စကြီးွားတယ်စဲ့စကြီးွားတော့ 3x60 ကို30နဲ့မြောက်ပြီးတော့မှအတန်မိုးထွက်လာမယ် dimension test ကအရွယ်စားကနော်ဒီ test ကအရွယ်စားဒီငကိုကတော့ 2x60 ဖြစ်နေအခုတော့စဲ့စကြီးပြီးတော့ထွက်လာမယ်ဆိုတော့ block ဖြစ်မယ်တန်မိုးတစ်ခုပေါ်ဖြစ်သွားလိမ့်မယ်နော်30 16 နဲ့စာဆိုတော့ညမှာခဏဆရာထားလိုက်အေးဇယ်လေးနဲ့စာလိုက်မြားချင်း30စာ 3x60 ကိုမြားချင်း 3x16 sorry အေးဇယ်မှာညားချင်းချလိုက်ညားချင်းချပြီးတော့ 3x oh sorry ဆရာကပ်လောက်ဖွင့်ရတယ်လို့ကပ်လောက်ဖွင့်ရတယ်ကပ်လောက်ဖွင့်အောင်ဟိုနံပါတ်လောက်ဖွင့်ရတယ်ဆိုတာမြများချင်း 3x16 အမြောက်စေစားကိလသမား 8.5 လက်မှတ်ရရယ်နော်နောက်တစ်ခုကမြများချင်း 3x16 အမြောက်စာ50ကိုရသမား 3 လက်မှတ်ကိလသမား 8.5 ရယ်ကိုရသမား 3 ရယ်တော့ကောင်းကြတော့ကိုရသမာတော့ကျတော့ 3x60 အစဘလောက်တင်ထားလဲဆိုတော့အစ50တောင်တင်ထားတာဒီဒီကောင်ဒီဒီ120ဆိုတဲ့အရွယ်စားပြီးကိုရသမာ3လက်မှရှိတယ်ဒီ120ဆိုတဲ့အရွယ်စားပြီး 1.8 ရှိတယ်ဒီ120ဆိုတဲ့အရွယ်စားပြီး 3.8 inch ရှိတယ်အဲ့ဒါဘယ်လိုတွက်လိုက်တာလဲဆိုတော့ original ပါလာတဲ့ 3x60 ကို10စားတင်တော့ဒီ size ဖြစ်သွားတယ် original ပါ 3x60 ကိုအစ50တင်တော့ဒီကိုရသမာ3လက်မှဖြစ်သွားတယ်အဲ့လိုမျိုး dimension အားတွက်ပြီးတော့မှဟိုပါလို့လို့ရတယ်ကိုဘလောက်လိုချင်လဲကိုလိုချင်တဲ့အရွယ်စားအတိုင်းကိုအကြီးသေးကိုပံကို scale မှာသွားပြီးတော့ကစားပေးရမယ်เนาะအဲ့တော့ fit မှာအရင်ရေးပြီးတယ် dimension တူထိုးမယ်ဆိုတော့အဲ့ကြောင့် dimension ကိုနာမည်ပေးတဲ့အခါမှာလည်းသူတို့ရဲ့ scale နဲ့ပဲဆရာတို့ကပေးလေးပေးထားရှိတယ်ပေါ့ dimension ကိုနာမည်ပေးလို့ရှိရင် scale နဲ့ပေးရမယ်အဲ့တော့ငူဆရာကပေးထားတယ်လို့ပဲ dimension က scale နဲ့ပေးရမယ်အဲ့ဒီဆိုတော့ကျွန်တော်ပြောလို့ရတယ်အစ50လောက်ခိုက်တယ်ဒီကောင်ဒီအစ50တာ dimension ပြောင်းပြလို့ရရနော်ဒီအခုမှားထိုးထားမိလေဆိုရင်လည်းပြောင်းလိုက်လို့ရပါတယ်ဆရာကအခုကဒီ30နဲ့ထိုးပြီးတော့မှ50ပြောင်းမယ်ရတာပဲဘာဒီ line type ပြောင်းမလို့ပဲဆိုတော့ဒါဒီ30နဲ့ကိုကထိုးထားတယ် clip ပြီးတော့မှ style မှ30 style ကို50 style ပြောင်းလိုက်အစ50ကြီးလာတယ် dimension ဖြစ်ပြီးတော့အနေတော့ပြောပါမယ်အစဆရာကစတော့ dimension ဆိုရင် fit မှစပြီးတော့ပြောင်းပါမယ်အဲ့ဆိုဘယ်လိုလုပ်လဲဒီအန်တာထဲမှာ damage manager ထဲမှာနော် standard ကိုနေပြီးတော့ဘယ်သူပဲနေနေပေါ့30ကို modify နဲ့သွားမှာလို့ဆိုရင်တော့ original တော့ကတော့ကျတော့ new down တာရှိပြီးသားဆိုရင်တော့ modify နဲ့သွားမှာသ
ဆယ်ကုစရာ20ပြောင်းညင် rename လုပ်လို့ရအောင်เนาะ20ဆိုပြီးတော့တခါ modify နဲ့သွားပြီးတော့ခုနကောင်းစင်တွေအများကြီးပြန်ပေါ်လာတယ်ကတော့ကောင်းစင်အောက်မှာ overall မှာ20ထားလိုက်အဲ့လိုမျိုးလဲရတာပဲအဲ့ဒါပြန်လိုက်တာ20ဆိုရင်ထဲမှာသွားကြည့်ရင်20ဖြစ်နေရမှာ50ဆိုရင်ထဲမှာသွားကြည့်ရင်နာမည်ပဲပြောင်းပြီးတော့ထဲကစကီမပြောင်းဘူးဆိုရင်တော့ရွယ်စားဘာမှပြတ်တော့မှာမဟုတ်ဘူးအဲ့ဆိုရင် animation အရွယ်စားကိစ္စကိုရွယ်စားကိစ္စကိုပြီးပါပြီဒီ वार တော့ဆက်ပြောမယ်ဆိုလို့ရှိရင်အခုဒီမှာပါတဲ့နော်ဟိုပြောပြမယ်သူတို့တွေကဘာလို့120တက်မှငယ်ငယ်ပြင်နေလဲဆိုတော့အခီမပြောင်းအောင်လေးလို့နော်အခီမပြောင်းအောင်လေးလို့အခီပြောင်းပြမယ်အခီကကြတော့အခုဒီ50ပြောင်းပြမယ်နော်50စတိုင်မှာ modify လုပ်တဲ့အခါမှာဆက်တော့ fit ကောင်းစင်အောင်ကိုသွားပြပြီအခုဆရာကြော်ပြောလိုက်မယ် primary unit ကောင်းစင်အောင်ကိုသွားမယ်သူက alternate unit နဲ့ primary unit နဲ့ရှိတယ်ဘာဖြစ်လို့လဲဆိုတော့အရှိရပေနောက်ကမီလီမီတာစနစ်ပေါ့နော်စနစ်နှစ်ခုနဲ့ထိုးလိုအပ်လာရင်သုံးဖို့အတွက် primary နဲ့ secondary ပေါ့ဒီ primary နဲ့ alternate ဆိုပြီးတော့နှစ်ခုရှိတယ်ရှိရသည်ပေလက်မှတ်ထိုးမယ်နောက်ကမီလီမီတာစနစ်ကိုသုံးမယ်တခါရစ်ဘရစ်တစ်ကောဒီ matrix နဲ့ကောတွဲသုံးဖို့အတွက်ကိုလုပ်ထားတာနော်ဒါပေမဲ့ alternate unit ကသူသုံးလို့တော့မရှိဘူးနေတော့နေတယ်ပေါ့သုံးတော့လည်းသုံးတယ် primary unit ကို decimal ဖြစ်နေလို့ primary unit မှာ architecture ထားလိုက်ပြီးတော့okay นูไลน์ไอ้เสียรู้ว่า50สไตล์ดีอาร์คิเทคเจอร์สไตล์ဖြစ်ပါတယ်။ဒါ50สไตล์ดีอาร์คิเทคเจอร์สไตล์ဖြစ်ပါတယ်။ဒီ20สไตล์ကတော့မပြောင်းအောင်တည်တော့ညာသေးဘူးပေါ့။เนาะအဲဆိုရင်50สไตล์เนี่ยနောက်ပိုင်းထိုးရတိုင်းမှာသူဒီအစ50ကြီးမယ်อาร์คิရမယ်ပေါ့။ DL Hunter ကျွန်တော် channel မှာကြာတူပြီးတော့တစ်ဆက်ချလိုက်ရှင်အစ50ကြီးမယ်อาร์คิเทคเจอร์လည်းပြောင်းထားပြီးလားအဲဆိုရင်ဆရာနှစ်ခုပြောင်းပြပြပါပြီ။အစ5အဲ့တော့ဒီလိုဆွဲချချိန်မှာဒုတိယအခုထိုးမယ်ဆိုရင်ဒီများကောင်းလေးကိုလာကြည့်လိုက်နိုင်ရှင်နေရတယ်ပေါ့နော်ဒီ L Hunter ဒီမှာတစ်ခုဒီမှာတစ်ခုဒီမှာတစ်ခုနေတဲ့ဒီကောင်းလေးနေလို့ရှင်လဲတဒန်နေရတာပေါ့ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ကအခုကြော်အရေးကြီးတာကြော်ပြောပါရနော်ဆရာတို့အရင်ဆုံး fit ပြင်ရတယ်ပြင် archi ဒီ primary unit တော့ပြင်ရအရင်ဆုံး fit မှာကျွန်တော်ကလိုချင်တဲ့ skill ကိုပြောင်းတယ်ပြီး primary မှာ archi ကိုကြော်ပြီးတော့ဆရာကနော်ဒီမှာ engineering ဖြစ်သွားရနော် architecture ထားပြရမယ်နော် sorryarchitecture ထားပြရမယ်เนาะ engineering နဲ့ architecture နဲ့ပါကွာလဲဆိုရင် engineering ဆိုရွေးမယ်ဆိုရင်နောက်ကဒီ decimal decimal လက်မှာဖြစ်နေတယ် debye နဲ့မှာဥပမာ debye နဲ့ 1.4 ကိုထုတ်မယ်ဆို debye နဲ့ 0.25 လို့ပြမယ် engineering က architecture နားမယ်ဆိုရင်တော့ debye နဲ့ 1.4 inch ပြမယ်ဥပမာပြောပြတာ engineering architecture debye နဲ့ 1.4 inch ပြသည် engineering မှာ debye နဲ့ 0.25 inch ပြမယ်အဲ့တော့ဒီ 0.25 ဆိုတာကပြန်မသိမသုံးဘူးဒါကမှဆရာကနားမလဲဘူးပေါ့နော်။ဟိုတုံးမှုဆိုရင်တို့နားလဲတယ် 3.8 3.8 ပေါ့။တုံးမှုနားလဲတယ်။ဒါပေမဲ့တို့ 0.325 ဆိုရင်နားမလဲဘူး။ဒါကြောင့် engineering မှာထားရင် 0.325 တွေဖြစ်နေလိမ့်မယ်။အဲ့တော့ archi မှာထားမှာပဲ 3.8 ဆိုပြီးတော့ထွက်လာမယ်နော်။အားကြောင့်ဆရာတို့က archi မှာထားခြင်းအပြင်အဲ့တော့ p တွေကိုတွေးရမယ်။နှစ်တန်းဆရာတို့ပြောတော့နှစ်ချက်ရှိပါပြီ။ပထမတစ်ချက်ဒီ fit မှာ50ထားရမယ်။အကြံဉာဏ်ကိုယ်လိုချင်တဲ့ပြီမှာတွက်နေဆရာထိုက်ပြီးအသေးသေးပြောပြအောင်မယ်။လောစရတော့ fit မှာအကြီးတက်လာမယ်။50နဲ့ပဲဆမ်းလိုက်အောင်ပြီးလို့ရှိရင် archi ထားပေးအောင်เนาะ။ဟုတ်ပြီ test တွေနေရဟောပြပါမယ်။အဲ့တော့ဒီနေရာလေးတဲ့ဘာပြောရလဲဆိုတော့ feet inch အဲ့တော့ဒါဒီ zero separation ဆရာတို့ဒီ primary အောက်မှာပဲเนาะ။ဆရာ fit ကောင်းအောင်ကိုတစ်ချက်တည်းဒီကိုကြော်သွားတယ်။ဒါရီရှင်းလို့ရှင်းအောင်မှာဒါပေမဲ့ key point နေသွားတာဆရာ fit ကောင်းအောင်မှာ50ကောင်း primary unit အောက်မှာဆရာဒါပြောင်းပြီးပါပြီ။ဒီဘက်က zero separation ကိစ္စကိုဆက်သွားမယ်။ zero separate ဆိုတာကနှုတ်တာ။အခုဆိုရင်ကျတော့အမှတ်ချထားတဲ့အတွက်ကြောင့် zero တွေကမတွေ့ရဘူး။ဒီကိစ္စကျတော့သူပေါ်အောင်မဲ့တန်ဖိုးက zero p နဲ့တုံညာလက်မ။ဒါဆိုလို့ရှိရင်ကျတို့မှာလက်မနေရာလည်းရှိတယ်။ဟိုဘာနေရာလည်းရှိတယ်ပေါ့နော်။ဒီမှာဒီ p နေရာဒါဒီလက်မနေရာ p နေရာမှာ7 p လက်မနေရာမှာ zero အခုဒီ zero style မှာသွားကြည့်တဲ့အခါမှာဒီနေရာမှာ zero ကမရှိဘူး။ဘာလို့မရှိလဲဆိုတော့ဆရာတို့ကဒီနားမှာအမှတ်ချထားလိုက်လို့နော်အဲ့ဒီ0ကိုမပေါ်ပါစေနဲ့ဆိုပြီးတော့0 inch တွေပေါ်ရင်ဖြုတ်ပြီးသွားဆိုပြီးတော့အမှတ်ချထားတယ် original ကချက်ထားပြီးသားပဲအဲ့ကြောင့်ဆရာတို့က7 bay ကိုထုံးရင်3000ကပေါ်မလာဘူးတကယ်တမ်းကျတော့အပြင်လက်တွေ့ drawing တွေမှာကျတော့7 bay ထုံးရင်7 bay နဲ့3000လက်မှလို့ထိုးမှသူကအဲ့လိုပို့ပြီးတော့ effective ဖြစ်တာဘယ်လိုဖြစ်လဲဆိုတော့ဒါတွေကမေးတူကူတာများလို့ရှိရင်7 bay သာထုံးမယ်ဆိုရင်7 bay နဲ့7လက်မှနဲ့သူက7လက်မှရေးထားတာဒီမေးတူခါခါကူတဲ့ခါဒီကနှစ်ခုကမေတူဆောင်အကြောင်းအချိန်ပေါင်းများစွာကုန်ဒါလေးကပူးသွားပြီးတော့ဆယ်လမ်းမလို့ဆယ်ပေလို့ဖြစ်သွားတတ်တယ်။အဲကြောင့်အစောကြီးတွေကခွဲရေးပေးလိုက်လို့ရှင်။နော်ဆယ်ပေနဲ့
ဆယ်ပင်နဲ့ဒီတုံညာလက်မခွဲပြီးလိုက်ဒီကောင်ကြီးဘလောက်ပဲကြာကြာသူပူသွားတဲ့ထားအောင်ရှေ့မှနေပြီးနောက်မှနေလက်မဆိုဒီအဲ့တော့ဒီဒီချက်ဒီသူ့နေရာနဲ့သူခွဲရေးတာကပိုကောင်းတယ်အဲ့တော့ပေရှိသည်မရှိသည်ဖြစ်သည်မရှိသည်ဖြစ်သည်တုံညာပေါ်ခိုင်းမယ်ဆိုရင်ပေနေရာမှာလည်းမဖြုတ်ခိုင်းဒီကောင်ကြီးဆရာတို့ကဖြုတ်ပြရမယ်နော်အဲ့တော့ဒီချက်ောက်လေးတွေကိုဖြုတ်တိုက်ခြင်းအပြင်အကုန်လုံးပေါ်လာမယ်မှတ်ဆိုရင်6လက်မကိုထိုးမယ်ဆိုရင်ငိုတော့မှဆိုချက်ောက်ချစ်တာအတွက်ကြောင့်6လက်မပဲပေါ့မယ်အခုတော့ချက်ောက်ဖြုတ်လိုက်ပြီဆိုရင်လည်း0 p 6လက်မလို့ပေါ်လာမယ်ဒါက7ကိုထိုးပြန်တော့လေငကူက7ပဲပေါ်အခုတော့ jig ောက်ကို fit inch jig ောက်ကိုဖြုတ်လိုက်တော့ကြောင်း0 p 7နဲ့0 inch ပေါ်လာအဲ့တော့ဒီတုံညနေရာတွေကိုဖြုတ်ပါလားမဖြုတ်တုံညနေရာတွေဖြုတ်ခြင်းလို့ဆိုရင်ဒီနေရာကိုဖြုတ်ခြင်းညီနားမှာအမှတ်ချက်ရမယ်နောက်ရှေ့ရပြနေရာကိုဖြုတ်ခြင်းဒီ fit နေရာမှာအမှတ်ချက်အဲ့တော့အမှတ်တွေဖြုတ်ချလို့ရှိရင်အခုဆရာပြောတဲ့ရေးထားတဲ့အတိုင်းပေါ်လာမယ်အမှတ်တွေဖြုတ်လိုက်လို့ရှိရင် 0 p ဒီ0လက်မတွေပေါ်လာအောင်ဆရာတို့အမှတ်တွေဖြုတ်မယ်အခုပုံမှာအမှတ်ဖြုတ်ထားတာတွေ့ရတယ်ဆရာတို့နော်အခုဆရာတို့ထိုးမဲ့ပုံမှာဒီမှာ0 p 0 inch ဒါအဲ့လိုလုပ်ထားတယ်အဲအကြောင်းကြောင့်ဒီအဓိကတွေ inch နေရာဖြုတ်အောင်နှစ်ခုလုံးဖြုတ်လိုက်မယ်ဆရာနှစ်ခုလုံးဖြုတ်လိုက်မယ်အကြောင်းဒီရဖြုတ်လိုက်မယ်ဒီရဖြုတ်လိုက်မယ် okay နေလိုက်မယ်ဆက်ကလည်း close ဆိုရင်ဆရာတို့အတိုင်းစတိုင်မှာ7နဲ့3ညလက်မတွေပေါ်လာကြပြီအဲ့ဒါဆရာအချိန်ပြသွားတာကနခုရှိသွားပြီเนาะအတွင်းမှာတော်မှုရှိပါတယ်ပရမဒီဆရာက fit ထဲက overall scale ကို50မှာထားတာတခါပြောတယ် fit ထဲက overall scale ကို50မှာထားတာဒုတိယတစ်ခုက archi primary unit မှာ archi မှာထားတယ်တတိယချက်ကကြတော့ fit inch ကိုချက်ပေါက်လေးတွေကိုဖြုတ်ပြရတာ fit နဲ့ inch ကိုချက်ပေါက်ဖြုတ်လိုက်တော့မှာအဲ့တော့ကြပါတော့50မှာထားရမယ် architecture မှာထားရမယ် ပြီး fit inch ကို ချက်ပေါက်လေးတွေဖြုတ်ပြရမယ်3ချက်ရှိပါပြီ1 2 3အဲ့3ချက်ပြန်လိုက်တာနဲ့ဒီပုံစံကြတော့စပေါ်လာပြီเนาะအဲ့တော့အစ50ကြီးထားတဲ့ dimension ကဟိုဘက်ချက်မှတော့ထိုးလို့အဆင်မပြေဘူးเนาะဒီမှာတော့ထိုးလို့ရှင်เนาะစာရွက်ပုံမှာထိုးရင်တွေ့ရကုန်မှာပေါ့ဒီမှာတော့ပြီးတော့အစ50ပြီးတဲ့ dimension ကိုထိုးလို့ကတော့ပြပြပြီးထွက်လာမှာလေခေါင်းကြီးအဲ့လိုထလာမှာဒါဒီစ50ကြီးတဲ့အတိုင်းပဲဒါဆိုရင်ဒီ time စာရွက်ပေါ်ကြတော့ခုနလိုပဲ original standard အရွယ်စာလေး1လောက်ပဲ scale standard ပေါ့နော် standard က1ပဲအဲ့လိုမျိုးလေးလောက်တာအကောင်းဆုံးပဲတော့ပြင်မှာ10စာတွေပါတော့ကြီးလို့ရတော့စာရွက်ပေါ်မှာထိုးရဲကောင်းနေပြီအဆင်ပြေစာရွက်ပေါ်အတွက်ဆိုရင်တော့ဒီသူ့ original 1 scale 1သို့မဟုတ် 1 ထက်နည်းနဲ့ short တာမျိုးပေါ့ကိုယ်က 0.8 တို့ 0.5 တို့လိုမျိုးချတော့လိုက်ရင်ဒါလေဒီမှာဆိုရင်တော့လေပုံချက်ပြင်ရမယ်နော်တုံးချက်ပြင်းတဲ့အခါမှာသူနေနေနှီးဆက်လာသူကတခါ၄ချက်မြောက်ကဆက်ပါကောင်းမလဲဆိုလို့ရှိရင်ဒီမြားကောင်းပြောင်းမယ်၄ချက်မြောက်ကသူမြားကောင်းကအလဲမြားကောင်းပေါ်သူ့မှာကဒီလိုဒုတ်တန်တွေပဲပါတယ်အဲ့တော့ Arrowhead လို့ခေါ်တယ်အဲကြောင့် Diana သွားလိုက်မယ်เนาะ Diana မှာဒီ50ပဲဆက်ဆက်ပြင်အောင်မယ် Modify ဟုတ်တော့เนาะအဲ့ဒီ sample and error နေရာမှာเนาะ sample and error နေရာမှာဆော်ဒီနံပါတ် error ပုံစံလေးတွေရှိတယ်ရွေးချက်ခွင့်ရှိတယ်ဆရာဒီ fit ကနေစပြောလာခဲ့တာ fit ပြီးတော့ဆရာ primary unit ကိုရောက်သွားတယ်ပြီးတော့ဒီ sample and error ရောက်သွားတယ် sample and errors မှာဆိုရင်ဒီမှာ first မှာ error close fail ဖြစ်နေတယ် operator ပြရမယ်เนาะ first time second လို့လို့ပြောင်းတယ်အဲ့တော့ဒီမှာကြည့်လိုက် close fail ဆိုပြောင်းသွားတယ်လားတွဲလိုက်လိုက်ပြောင်းတယ် dot မှာထားရင် small dot ဆိုပြီးလိုက်ပြောင်းသွားတယ်ဆရာတို့ကoplet မှာထားရင် oplet ပြောင်းမှာဒါပေမဲ့ second ကိုသွားပြောင်းမိတယ်ဆိုရင်တော့ first ကလိုက်မလာဘူးပြော second dot ဖြစ်နေပြီ first ကအဆောင်းမှာပဲကြံခဲ့တယ်เนาะဒါဆိုဘယ်ချိန်မှာပြောင်းကြလဲဆိုတော့နှစ်ခုစလုံးတူအောင်လုပ်ပြလိုက်နှစ်ခုစလုံးတူအောင်လုပ်ပြီးရင် first ပြောင်းရင် second လိုက်ပြောင်းတယ် second ပြောင်းတော့ first ကပြောင်းမှာမဟုတ်ဘူးနောက်တူအောင်လုပ်ပြီးရင်တော့အောက်ကလိုက်တွေ့ပြောင်းเนาะဆရာတို့က oplet မှာထားမယ်အဓိကတော့ okay second run closeအဲ့တော့ဆရာတို့ဒီမှာညာဆောင်ပြောင်းပြီးသွားပြီ7ဘီဆိုတာလည်းအပေါ်လာပြီဒါပေမဲ့ဘာမတူသေးလဲဆိုတော့ဒီ7ဘီကမြင်းဘော်ကိုတခါကြော်တက်နေပြန်အောင်မြင်းဘော်ကိုကြော်တက်နေပြန်အောင်ဒါဒီအဲ့ဆိုရင်ဖယ်ဆက်သွားမှာလဲဆိုတော့အဲ့တော့ diander နဲ့เนาะ dimension style manager diander ပြန်ခေါ်လိုက်မယ်ဒီ50ကိုပဲဆရာတခါ modify ထည့်လို့ကြည့်မယ်50နဲ့ဆရာတို့ပြင်ခဲ့တာ primary fit မှာ50ထားခဲ့တယ် primary unit မှာ archi ထားတယ် 0 တွေဖြုတ်တယ် sample error မှာညာကောင်ပြောင်းတယ်အခုကျတော့အပေါ်ကြော်တက်ချင်လာပြီဆိုတော့ test ကိုသွားမယ် test မှာ test position တွေရှိလို့ test ကိုသွားမယ်เนาะ test position တွေရှိတယ် test ကိုသွားပြီးတော့
ဟာ test မှာဒီမှာ test placement မှာ above မှာထားလို့ရှင်အပေါ်ကြော်တက်ဝင်လာတွေ့နေမှာ preview မှာဒီတော့ net ချက်လို့ရရနော်ဆရာချက်ကြည့်ရမှာဒါဒီ above မှာထားရပို့သေးရှင်ငါတို့က center မှာထားရတဲ့ကြောင့်ဆရာတို့လိုမျိုးပဲ test တွေအလင်းမှာရောက်နေတာသူ့ရဲ့ပုံမှာကျတော့ငင်းရဲ့ above မှာထားတာတွေ့ရတယ်အဲကြောင့်ဆရာတို့က above မှာထားလိုက်လို့ရှင်ရပြီနော်ဒါမျိုးကြတော့စာဒီကြည့်တဲ့သူစာဖတ်တဲ့သူ okay အောင်လို့အမြဲတမ်း horizontal position ဒီမြင်းနေဘလောက်ပဲဆောင်းတာဆောင်းတာစာကအတဲ့ပဲဆရာတို့ပုံမှာကြတော့ဒီမှာမြင်းက vertical ဖြစ်သွားတော့စာတွေကလည်း vertical လိုက်ဖြစ်သွားတယ်အဲ့ဒါက text က dimension line နဲ့ align ဖြစ်သွားတယ်လို့ခေါ်တယ် text က dimension line နဲ့ align ဖြစ်သွားတယ်เนาะဒီမြင်းကို dimension line လို့ခေါ်တယ် dimension lineDimension line เนี่ยเพราะว่าဒီမှာ extension line ဆိုတာရှိသလိုဒီ dimension တစ်ခုမှာမြင်း2မျိုးပါတယ်ဒါက dimension line ဒီလိုထွက်သွားတာလေးတွေက extension line လို့ခေါ်တယ်ဒီက extension ဖြစ်ပြီးထွက်သွားလို့ dimension line เนี่ยအပြိုင် text ကဖြစ်သွားတာအဲဒါကြောင့် text position မှာ align ထားပြရမယ်เนาะ text ကိုသွားတယ်ဆရာကတော့ above ပါတင်ပြီးပါပြီဒီခါကျတော့ align မှာထားလိုက်တယ်ဒါဒီ line align ဖြစ်သွားပြီ coordinate ပြန်ထားကြည့်လိုက်ဒါဒီ horizontal ဒီမြင်းကိုလိုက်ပြီးတော့သူကြည့်မနေဘူးမြင်းဒီ block ပဲဆောင်းဆောင်းသူကရေပြင်ကြီးတိုင်းပဲဖြစ်နေရေပြင်ကြီးတိုင်းပဲ align ထားမှာပဲမြင်းနဲ့သူလိုက်ပြိုင်မယ်ဒါစာလေးကဘဘောကိုတက်သွားပြီเนาะဆရာဘာလေးချိန်ခဲ့လဲဆိုတော့ fit ထဲမှာ overall scale မှာ50ထားခဲ့နံပါတ်2က archi ထားခဲ့တယ်နံပါတ်3ကချက်ပေါက်တွေဖြုတ်တယ် fian feet inch ချက်ပေါက်တွေဖြုတ်တယ်။နံပါတ်4ကကြတော့ဒီမြားကောင်းမြားကောင်းပြောင်းတယ်နော်။နံပါတ်4ကကြတော့နံပါတ်4ကကြတော့မြားကောင်းပြောင်းတယ်။မြားကောင်းကစံပင် arrow site မှာ close face ဖြစ်နေတာနေဦးဆရာက oblique ဘဝကိုပြောင်းလိုက်တယ်။နံပါတ်5ကကြတော့ဒီစာကိုဟာစာကို center အကနေပြီးတော့ above ကိုထားလိုက်တယ်။စာကိုစာက text မှာထားတယ်။စာကို center နဲ့ above မှာထားတယ်နံပါတ်6ကကြတော့ align လို့တဲ့ align P align G align အဲ့ဆိုရင်ဒီမှာပြန်လုပ်ပြမယ်ဆရာဆိုရင်20ဆိုတဲ့ကောင်ကိုပြင်ပြမယ်20ဒီဘာမှမပြင်ရသေးဘူး20 50ကတော့တော်တော်အဆုံးပြင်ပြပါပြီနော်ပြီးတော့20ကိုဆရာပြင်ပြမယ်20မှာ scale ကတော့ထားလိုက်တော့ scale ကတော့ချင်းတက်နေတယ်ကနား20ကျန်တဲ့အောင်ပြင်ပြမယ်ကျန်တဲ့အောင်ပြင်စရာကတစ်ကလွဲပြီးတော့20 20ပဲပေါ့ဒီ archi အကုန်လုံးပြောင်းအောင်ဒီ2 3 5 6အပြောင်းပြပါမယ်เนาะ modify ကိုသွားတယ်ဆရာတို့ဒီ fit ကိုအရင်စပြီးတတိယเนาะ20ထားပြီး okay ပါပြီအဲ့ဆိုရင် architecture စထားမယ် decimal ဖြစ်နေတာကို primary unit မှာ architecture ထားမှာပဲပေလက်မှာနေပေလက်မှာဖြစ်ပြီးဆိုတာ ਨੇ fit ရင်ချက်တွေကိုဖြုတ်မယ်ဒါဆိုရင်ဆရာတို့လောက်တာတစ်ချက်၃ချက်ရှိပါပြီเนาะ50ထား20ထားရတယ် archi ထားတယ် fit ရင်ချက်ဒီချက်ပေါက်လေးတွေဖြုတ်တယ်ပြင်းစရာကဒီ arrow တော့ arrow ဒီဟိုဘက်မှာရှိတယ်เนาะကျတော့ဒီကဒီ fit ကိုလာ fit ကနေ primary ရောက်တယ် primary ရောက်ပြီးတော့ arrow ဘက်မှာ arrow ဆိုတော့ arrow ကောင်းစင်မှာအဆောင်ပြောင်းလိုက်မယ်အဆောင်ပြောင်းပါပြီ arrow ဆောင်ပြောင်းပြီးစာကိုပေါ်တင်မယ်ဆိုရင် test ကိုသွားဒီမှာစာကအလင်းမှာဖြစ်နေတာစာကိုပေါ်တင်စာပေါ်တင်ပြီးဒီစာကိုဆောင်းမယ်ဆိုရင်ဒီမှာ test alignment မှာ horizontal ဖြစ်နေတာကို align မှာထားပါအဲ့ဆိုရင်6ကျူးစပါ6ချက်ပေါ့ထောက်ချက်ပြင်လိုက်တယ်ဆိုတာ ਨੇ သူကဘလောဆယ်ဒီပုံစံအခုပြထားတဲ့ပုံစံရလာပြီเนาะဒါပေမဲ့စကေး20ဆိုတော့သူကတော့ပုံစံတော့တူတယ်အရွယ်စားတော့ပေးနေတာပေါ့အဆင်ပြေဘူးเนาะအဲကြောင့်ဒီ50ပဲပုံတော့အောင်ပေါ့ဘလောဆယ်တော့မမီလိုက်လိုက်နိုင်လားမသိဘူးဆရာပြောတော့ကြားလားမသိဘူးဟယ်လိုဒီစာကဖောင့်မျိုးစာစာကဖောင့်မျိုးစာကဆရာတို့ကအခုက area ဖြစ်နေတာ a r i a l တဲ့ area area ဖြစ်နေတယ်လေအခုဒီဆရာတို့အခုက autocad မှာ area ဖြစ်နေတာအခုဒီစာအုပ်ထဲမှာကြာထားပြီး isocb isocb ကတော့ဆရာတို့ရင်းနှီးပါတယ်ရင်းတော့ isocb နားကြီးတော့သုံးမှုတယ်ဆိုတော့အခုသုံးထားတဲ့ဖောင့်မျိုးစာက isocb ဖြစ်နေတာ isocb ဖောင့်ကိုပြောင်းအောင်ဒါဆိုအဲ့ဒီဖောင့်ကိုဘယ်မှာသွားပြောင်းမလဲ။ तू ကဖောင့်ကြတော့နည်းနည်းလှုပ်ရချက်ဖြစ်သွားတယ်နော်။
form ကဘယ်လိုလိုအပ်ချက်ဖြစ်သွားလဲဆိုတော့ form ကကြတော့လေဒီ d enter ပေါ့เนาะဒီ d enter ထဲမှာเนาะ sorry ဆရာပုတ်စာမှာပါတယ်အဲ့ d enter ထဲမှာ50ကိုဆရာ modify လုပ်မှာပေါ့အဲ့မှာ form ကိုသွားရှာတဲ့ခါမှာ test မှာပဲပေါ့ form ဆိုတော့ဒီမှာသိတာသိတာ dimension ကလည်းသူ့ကိုယ်ပိုင် form မရှိဘူးသူမှာကိုယ်ပိုင် form ADL လို့ဇော်ကြီးလို့ change ကြရအကွက်မရှိဘူးအဲ့မှာလေသွားကြည့်ရင်ဟိုက italic လို့ပဲ change ကြရမရှိဘူးသူကဟိုဘက်ချမ်းက test တစ်ခုယူသုံးထားတာသူကလေ dimension က test style တစ်ခုယူသုံးထားတာ dimension ကအခု lot the standard style ကိုယူသုံးထားတယ်အဲကြောင့် standard ကအရွယ်က area ဖြစ်ရင်သူ area လိုက်ဖြစ်ရတာပဲ standard ဒီဇော်ကြီးဖြစ်ရင်ဇော်ကြီးဖြစ်အဲ့ဆိုရင်ဆရာ standard ကိုပြောင်းကြည့်အောင်နော်ဒီအဆက်30ကိုနှိပ်လိုက်ခြင်းဟာအဲ့ဒီဒီဘက်ဒီ test time manager ကိုခွင့်လိုက်တာ ਨੇ အတူတူပဲအဆက်30ကိုနှိပ်ချကြည့်လိုက်အဆက်30ကိုနှိပ်ချကြည့်လိုက်လို့ရှိရင်ဒီမှာ area ဆိုတာရောက်နေလို့အဲ့ဒါကြောင့်ဒီမှာ dimension မှာဆရာထွက်လာတဲ့ကောင်တွေဒီပုံတွေဒီ area ပုံတွေဖြစ်နေတာအဲ့ဒါကိုတွားပြီးတော့ဆရာကဖြည့်ချလိုက်ပြီနော်အခု test time ဒီနှစ်မျိုးပဲရှိ dimension ကဆရာတော့များနေတာ test time ကနှစ်မျိုးပဲ original ပါနှစ်မျိုးပဲအဲ့ထက်ကမှဒီ dimension 50ဒီ test time standard ကိုယူသုံးထားတာတွေ့ရတယ်မှာဒီမှာ standard ဒီမှာ standard ပဲเนาะเนาะအဲ့ဆိုရင်ဆရာတို့ကဒီကောင်ကိုတကယ်လို့မြန်မာစာပေါ့เนาะအဲမြန်မာစာအခုဒါပါတော့ဝင်ဟာခါပေါ့ကြာမှာရှိတယ်ဝင်ဟာခါကြောင်းကြည့်လိုက်ပါ apply နေလို့ရှိရင် standard ဒီဝင်ဟာခါဖြစ်သွားတဲ့အတွက်ကြောင့်ဒီဘက်ဒီလဲဝင်ဟာခါဖြစ်သွားပြီးတော့ဒီအားလုံးကဝင်ဟာခါအဲ့ဒါဖြစ်တာเนาะအဲ့ဒါကဆရာက dimension မှာပြောင်းတာမဟုတ်ဘူး dimension ကသွားပြီး test time ဒီမှာပြောင်းတာပေါ့အဓိကတော့ဒီမှာဒီ standard ဝင်ဟာကဖြစ်သွားတယ်ဒီမှာဝင်ဖန်အန်ထားကြည့်ပါလားဝင်ဖန်အန်ထားစက်ကရန်အဲအဲ့လိုဒါဒီဝင်ဖန်အန်ပုံစံဖြစ်သွားတယ်ဟုတ်တယ်အဲ့ကြောင့်ဒီ test time မှာလာပြောင်းနေဆိုတာနဲ့ dimension မှာသွားပြောင်းနေမယ်เนาะအော်ဒီဘက်ချက်မှာ test time မှာကြာလျှို့ဝှက်ချက်ရှိတယ်test time မှာကြာမှာကြည့်လိုက် standard ရဲ့အရွယ်စားကိုကြည့်လိုက် standard အရွယ်စားကဆို original ထည့်မပေးလိုက်ဘူး0ပဲအဲ့တော့ထည့်မပေးလိုက်ခြင်းဟာ dimension မှာကိုယ်ပိုင်ကိုအရွယ်စားကိုပြောင်းခွင့်ရှိအောင်သူလုပ်ပေးလိုက်တာเนาะအဲ့ဒါပေမဲ့ဒီ test time က0ဒီအဲ့ original ပါလာတဲ့ height တွေမှာ0ပဲဆရာတို့ကဟိုရင်ဟိုနေ့တုန်းကဆိုလို့ချင်းကြာလုတ်သုံးတယ် ISO 4.4 ISO CV ဘာညာလုတ်သုံးတယ်ကိုယ်ပိုင်ကို 0.4 ISO တွေဘာလုတ်သုံးတယ် idle တွေဘာလုတ်သုံးတယ်ဒီမှာ point 4 ၄ဆီရရှော့ပြောင်းလိုက်တယ်အဲ့တော့ 3 time ကြတော့မသိဘူး standard မှာဆရာပြောချင်တာက standard မှာက height မထည့်ထားဘူးသူက original ကအဲ့ဒါကသူ့ကိုယူသုံးတဲ့ခါမှာခြားသူတွေကကိုယ့်ဘန်ကိုဖန်တီးခွင့်အဲကိုယ့် style ကိုပြောင်းခွင့်ရှိသွားတယ်တကယ်လို့တတိမာပါလာခင် dimension မှာဒီအမြင်ကြီးကပါသွားမှာဆိုတော့သူကဒီနေ့မှာ0ပါပဲထားထားပေးတယ်အဲ့ဆရာပြောချင်တာကဒီ standard မှာပြောင်းလိုက်ကြတယ်ဒီဘက်ချက်မှာတော့တက်ရောက်မှုရှိတယ်လို့ပြောချင်တာအဲ့ဒါကြောင့် standard ကိုဆရာတို့ကဒီပုံစံအရဆိုရင် ISO CV မှာထားပေးရမယ်ဟုတ်ပြီကြာ ISO CV မှာထားလိုက်မယ်เนาะအဲ့ဒါ standard ကိုနှိပ်တယ်ဒီနားမှာဖြည့်ချလိုက်ပြီးတော့ဒီနားမှာဖြည့်ချလိုက်ပြီးတော့ ISO CV မှာ ISO CV မှာထားပေးလိုက်ပြီးတော့ apply နှိပ်ပြီးလိုက်တက်ရောက်ပေးလိုက်မယ် set current close ဆိုရင်ဒီမှာဒီဆောက်ထည့်အတိုင်းဖြစ်သွားပြီမဟုတ်ပါဆောက်ထည့်အတိုင်းဖြစ်သွားပြီဆောက်ထည့်အတိုင်းပဲเนาะဒီမှာဒီရစားဒီမှာဒီပုံစံเนาะဖြစ်သွားပြီဆောက်ဒီမှာဒီတူသွားပြီအစရာချိန်ခဲ့တာဗနခုတော့ချိန်ခဲ့လဲဆိုတော့တနည်းတော့လည်းငါ6 9ချက်ချိန်ခဲ့တာဗောနော်ကျွန်တော်6က align နေဆရာ9ကဘာလုပ်တာလဲ9က test time ထဲမှာ ISO CV သွားပြောင်းတာ9ကဒီ data 6တိောက်ပြီးသွားပြီဒီမှာ9 9ကကျတော့ test time မှာ ISO CV သွားပြောင်းတာ test time ရဲ့ command ဒီ SD enter dimension style ရဲ့ command ဒီ D enterဒီ ANA နဲ့ကြာတော့ပြင်နေတာเนาะအထက်ဝင်သွားတဲ့ဆရာက DNA နဲ့သွားတယ်ဟုတ်ပြီဆရာအဲ့ဆိုရင်တတော့ DNA နဲ့သွားပြီးတော့ standard ကို new down ပြီးတော့50ထား50ပြည့်တယ်မှာ fit ကနေစပြီး50စပြောင်းမှဒီချက်9ချက်ကိုမရဘူးဆိုလဲတက်ပုံရိုက်ထားလိုက်ပါเนาะ segment ရှုရရင်လည်းတက်ပုံရိုက်ထားတယ်ဒီကမြင်ရပြီเนาะဆရာက recording နဲ့လုပ်ပေးထားပါတယ်ကြည့်ရဆရာရလိုက်ပြီးအဲ့ဘက်ကနေပြန်ပြီးတော့ပြန်လုပ်ပေးကြဆရာအဲ့ဆိုရင်ဟုတ်ပြောင်းလာဒါက
အများဆုံးတော့နော်တကယ်ကြောင့် dimension ဆရာရင်တော့ dimension တွေကိုဒီလိုမျိုးလိုမျိုးတင်တာပါနော်တခုချင်းဒီလိုမျိုးဒီလိုမျိုးစတင်တာအဲ့ကြတော့ဘာဖြစ်လဲမကြောင်းသားကတကယ်လေးမှတ်ရတာများတော့လေဆရာ cookie point ကိုပဲရင်တော့ဒါတွေမှတ်မိအောင်လည်းပြောတယ်ဂျန်နဲ့မလိုရသေးမပြောပဲနဲ့ထားခဲ့တာပါနော်နောက်ပိုင်းကျရင်တော့ဖြည်းဖြည်းအဲ့ဒါလေးပြန်ပြောမယ်မင်းကိုရင်ပြောချပြောလိုက်တာဆရာတခုဒီမှာထိုးတဲ့ခါကျတော့50 current ထားမယ်နော်50 current ထားပြီးထိုးတဲ့ခါဆရာကနထိုးနည်းနည်းလေးပြောဖို့ကြံခဲ့တာရှိတယ်အဲ့တော့ DLI under နဲ့ကျတော့50ကိုကနထားပြီးတော့ဒီလိုထိုးတဲ့အခါမှာတခုရပြီနော်တခုနောက်တော့ပဲ3စာဆွဲချတယ်လို့ပြောတယ်ပြီးရင်ဒီမှာသင်ရနေတဲ့ command တစ်ခုထပ်တင်မယ် continue ရှိတယ် baseline ရှိတယ် dimension မှာအဲ့တော့ဆရာ continue ကိုနှိပ်လို့ရှင်သူကဒီလို series like ပေါ့နော်အဲ့တော့ပုံမှန်အဖြစ် dimension ကတစ်ခါထိုးဖို့2ချက်နှိပ်ကြတယ် continue ကိုနှိပ်ပြီးလို့ရှင်နောက်ဆုံးထိုးခဲ့တဲ့အမြင်ကနေပြီးတော့တန်းထွက်လာတဲ့အတွက်ကြောင့်ဘယ်လိုမျိုးနောက်ဆုံးအဆုံးမှတ်တွေနှိပ်သွားရုံပဲ။ဘာလို့ရှစ်တမက်ကသူက link ဖြစ်နေပြီလားဆိုတော့လေ။အဲ့လိုနေသားဘာတုံးတာဆို continue ကိုဆရာနှိပ်သွားလိုက်တာ။မကြိုက်ဘူး under ပို့လိုက်မယ်။ right click ထွက်မယ်။ DLI under နဲ့ over ကိုတစ်ချောင်းထိုးမယ်။ဒါကကြတော့ဒါလည်းသတ်မှတ်ချက်ရှိတယ်တော့။ဒီကောင်ကကြတော့ not less than 6 mm ။အဲ့ဒါပြန်ပြောမယ်ဆိုရင်ကျောင်းမှာဆရာတို့drawing မှာဆိုရင်ဘလို့တင်ရလဲဆိုတော့ဘလို့တင်လဲဆိုရင်ဒီဟာလေးဒီကြောက်ရောက်တယ်လို့ပဲ 1/8 inch ရှိတယ်။ဒါလေးဒီ 1/8 inch ရှိတယ်။နောက်ဒါလေးဒီ 3/8 inch ရှိတယ်လို့ဆရာကပြောထားတယ်။သုံးစားတော့เนาะ not less than 3 mm နဲ့ပြောမယ်ဆို 10 mm ရှိတယ်။ဒါ mm နဲ့ပြောမယ်ဆို 3 mm ရှိတယ်။ဒါကဒီနေရာမှာထပ်ပြီးသတ်မှတ်သေးတယ်။ဒီနေရာကကျတော့ 1/4 inch mm နဲ့ပြောမယ်ဆိုရင် 6 mm လေ။ဒါဒီ6 mm ရှိတယ်။အဲကြောင့်၃ချက်ဖြစ်တယ်။အဲကြောင့် 6 mm ဆိုတော့ဒီ 10 mm လောက်တော့သူကချဲဖို့မလိုတော့ဆိုတော့เนาะကတ်ထားရင်ကတ်ထားလို့ရတယ်ဆိုတော့သဘောပေါ့။ဒီ6 mm တဲ့အဲကြောင့်ဆရာကဒီဒုတိယအကြောင်းကိုဒါမရှင်းထိုးတဲ့အခါဆိုလို့ရှိရင်เนาะဒီဒါမရှင်းထိုးတဲ့အခါမှာ DLI နှိပ်ပြီးလို့ရှိရင်ဒီဒီချက်ဒီချက်နေအောက်ကိုဆွဲချတဲ့အခါမှာတအားကြီးမဆွဲတော့ဘူး။ဘာသူပြောတယ်လို့ပြော not less than 6 mm ဆိုတော့ဒီငဆဆိုရပြီ3 mm ရေငဆပေါ့ဒီလောက်ဆိုရင်ဒါဆိုရင်ဒါကတ်နေတယ်ဒီလောက်ဆိုရင်ရပြီအနည်းအားဖြင့်ဒီနှစ်ခုထက်လည်းပိုပြီးတော့မဝေးဘူးနေရောနေရောရှိရေနေမှာရှိရေနေရောနေရောအဲ့လိုနော်အဒီဘက်လည်းလိုတော့ဒီ LI enter နဲ့ဒီမှာချက်ထုတ်မယ်ဒီမှာချက်ထုတ်မယ်ထုတ်ပြီနော်ပြီးရင် continue ဆက်သွားမယ် continue ကကြတော့ DCO နော် DCO ကျွန်တော်ပြောလိုက်ရအောင်DCO under နဲ့မှာဒီလိုနှိပ်သွားလို့ရှင်တစ်ချက်နှိပ်ပြင်ရပြီလား continue ရတယ်လေးပဲနောက်ဆုံးဆွဲခဲ့တဲ့နည်းကနေတစားထွက်လာပြီဒါပဲအဲ့တော့ DL ဒီမှာဆရာပြောဒီမှာကြက်တစ်ချက်စဉ်းစားမှာကဒါဒီတိုင်းခွာလို့မရဘူး6 mm အမောဟုတ်တယ်6 mm 1.4 inch ပဲအဲ့လိုမျိုးနှိပ်လိုက်တော့နှိပ်တော့50ရကျတော့50ရကျတော့ဒီခေါင်းနဲ့တော့ခိုင်းပြီလို့ရှင် clip ပြီးတော့ဒီမြင်းကို clip လိုက် clip ပြီး50အပြာချက်ကလေးကို clip ပြီးဒီမြင်းပေါ်ပြန်နှိပ်လိုက်အားရအရွှေ့လို့ရရနော်အဲ့လိုမျိုးရွှေ့ရမယ်လို့ဒီ drawing ရဲ့ဟို drawing စာအုပ်တွေမှာပါတယ်။ကျောင်းက drawing စာအုပ်တွေမှာအဲ့လိုတိုက်လို့ရှိရင်ရွှေ့ပေးရမယ်လို့ပါတယ်နော်။အဲဆိုရင် 6 mm ရှိရမယ်။အရှိက 10 mm ဒီတန်းလေးရသွားပြီ drawing ရ။အဲ့တော့ဒီမှာပြဿနာကဘာလဲဆိုတော့ continue မှာပြဿနာရှိတယ်အကန်ကြတော့ဆရာက continue မှာဘယ်လိုပြဿနာရှိတယ်ဆိုတော့အခုဒီကောင်ဆက်ထိုးခြင်းလေ DCO နှိပ်ပြီ။DCO လဲနှိပ်ကောသူကဟိုဘက်ကစထွက်လာတယ်ဘာလို့တော့ဆုံးဆွဲခဲ့တယ်မြင်ရဒီမှာနောက်ဆုံး overall ဆရာဆွဲခဲ့တာဟုတ်အဲ့လိုဖြစ်တတ်တယ်နော်ကိုကဒီကဆွဲခြင်းနဲ့ DCO နှိပ်တယ် DCO နှိပ်ပြီးတော့အကြဘာလို့ရမလဲဆိုရင် sweep bar တစ်ချက်ပို့ပေးရမယ်နော် sweep bar တစ်ချက်ပို့လို့လို့ရှိရင်ပြန်ရွေးခွင့်ရှိတယ်ကို6တော့ကိုဒီဘက်ကထွက်ခြင်းဒီဘက်6တော့ကိုပြန်ပြေးလိုက်ဒီဘက်6တော့ကနေဆရာ set ဆွဲခွင့်ရှိပါမယ် enter ပို့လိုက်ဒီအတုံးလေးရှိနေခဲ့ရင်အဲ့လိုမျိုးပြန်ရွေးပေးလိုက်လို့ရှိရင်ရတယ် DCO ရဲ့အတိပေးရတယ်အဲ့ဆရာ DCO ဝင်သွားပြီကိုဘက်ကစထွက်ခြင်းနဲ့ DCO နဲ့ဟိုအပေါ်ကစထွက်ခြင်းနဲ့ DCO ဝင်လိုက်တယ်သူထွက်ခြင်းတဲ့နေရာထွက်ခြင်းနဲ့ပြနေလိမ့်မယ်နောက်ဆုံးဆွဲခဲ့တဲ့နေရာအန်တာသာပို့ချလိုက်အန်တာပို့အတုံးလေးပေါ်လာတော့မှဒီ6တော့ကထွက်မယ်လို့ပြောပြီးတော့ဆက်ထိုးသွားလို့ရတယ်ဆရာတို့အဲ့ဒါက DCO ကလို့လို့တာအဲ့ကြောင့်ပြန်နောက်တစ်ခေါက်ပြန်ရှင်းအောင်ပြောပြမယ်ဆိုရင် DLI အန်တာနေချာကဒီမှာ dimension တစ်ချောင်းထိုးလိုက်တယ်နောက်တစ်ခါ DCO နဲ့ဇက်တိုက်ထိုးသွားတာ OK တယ်တုံးမှုထိုးခဲ့ပြီဒါဒီ DLI ဒါဒီ DCO နဲ့ထုတ်ခဲ့တယ်။ဒါကိုဖြုတ်လိုက်မိတဲ့အချိန်မှာဖြတ်လိုက်မိတဲ့အချိန်မှာနောက်ဆုံးဆွဲခဲ့တဲ့
နောက်ဆုံးဆွဲခဲ့တဲ့ဟိုဟာမရှိတော့ဘူးနောက်ဆုံးဆွဲခဲ့တဲ့ dimension ကဆရာဖြတ်လိုက်တယ်ဖြတ်တော့ DCO ဝင်တဲ့ခါမှာ तू ကနောက်ဆုံးလိုက်ရှာတော့မတွေ့တော့တဲ့ခါကျဒီအတုံးလေးပဲပေါ်လာပြီးရနော်ခုနကနောက်ဆုံးဆွဲခဲ့တဲ့ dimension ကမရှိတော့လို့မရှိတော့လို့ဒီအတုံးလေးပေါ်လာပြီးရရှိခဲ့တယ်ဆိုရင်တော့တန်းထွက်လာမှာပေါ့ခုမှဆရာက dimension အကြောင်းကိုဆွဲလိုက်တယ်နောက်ဆုံးဆွဲလိုက်တယ်ဆိုရင် DCO ဝင်နိုင်အဲ့ဒီနောက်ဆုံးဆွဲခဲ့တဲ့ဟာထွက်လာတယ် तू ကအဲ့ကောင်များတော့ဖြတ်လိုက်မိတယ်ဆိုရင်တော့ DCO ဝင်တဲ့ခါမှာမရတော့ဘူးအတုံးလေးပေါ်လာတယ်เนาะအဲ့တော့အတုံးလေးပေါ်တာကနောက်ဆုံးဆွဲရတဲ့ dimension ကိုဖြတ်လိုက်မိပြီဖြစ်စေနောက်ထပ် speed bar တစ်ချက်ပို့လိုက်မိပြီဖြစ်စေသူအတုံးပေါ်လာမှာအဲ့ကြောင့်ဒီကနေထွက်ချင်တယ် DCO နှိပ်တယ်မရဘူးဆို speed bar ဒီတုံးပေါ်တော့ရွေးလိုက်ပေါ့เนาะမပေါ်ဘူးဆိုအနာ speed bar တစ်ချက်ထပ်ပို့လိုက်အဲ့ဒါက DCO ရပါပြီ DCO ရသွားပြီနောက်ခုပြောချင်တာကကြာကြာအမှ DCO နဲ့အောက်မှာကရက်တစ်ခုကပါရှိတယ်ဆိုလို့ရှိရင်ဒီမှာ DBA သာရှိတယ် DBA baseline အခုဆရာကိုရင်းညူသင်ပြပါပြီ baseline ကိုဆက်တင်ပါ baseline baseline ကဘယ်လိုလဲဆိုတော့ဒါဒီ3 type ဆိုရအောင်เนาะသင်္ချာမှာဆိုလို့ရှိရင် relative ရှိတယ် absolute coordinate ရှိတယ်လို့ဆရာတို့စတော့လည်းပြောတယ်ဒီ relative ဆိုတာကရောက်တဲ့နေရာ၄တိုင်းတာအဲ3 quad နှစ်ကတိုင်းတယ်4กว่าเว3กว่าได้เน5ဆိုတော့အမှတ်ကို4ရတိုင်းတယ်အဲ့လိုမျိုးပဲねအဲ2กว่าเว1กว่าได้เน3กว่าเวကိုလည်း1กว่าได้เน4กว่าเวကိုလည်းမူလအမှတ်ကလှန်လှန်တိုင်းနေဆိုရင်ဒါ absolute စနစ်လို့ပြောတယ် dimension မှာအတိုင်းပဲအခုဒီနီးရကြတော့ relative စနစ်နဲ့တူရတယ်ခေါင်းကြတော့အခုတင်မယ်နီးရအောက်ကနီးရကြတော့ baseline နီးနဲ့တူရเนาะသူကဒီအစလှန်လှန်တိုင်းမှာအားက baseline method အဲ့တော့လည်းပဲဒီလည်းပဲအခု baseline method လို့လဲဆိုလို့ရှိရင်ခုနလိုပဲDLI နဲ့ညွှန်ချက်ဆွဲထားလိုက်မယ်ဆွဲထားပြီးတာလည်းဒီမှာ dimension baseline DBA ပေါ့เนาะကြာ comment number သုံးမယ် DBA baseline ကိုသုံးလိုက်ပြီးသားသူအဲ့လိုထွက်တာသူကကိုကဒီဘက်ချမ်းမှာနှိပ်သွားရုံပဲဆက်တိုက် continue တော့လို့ပဲနှိပ်သွားရုံပဲအဲ့ဒါဒီ baseline method နဲ့ထိုးလိုက်ပြီးလို့ DBA သုံးလိုက်ပြီးလို့ဒါလို့ DCO ထိုးလိုက်ပြီးလဲဆိုရင်တော့ဒါ CD လိုက်ဆွဲလို့ရမယ်ဒါက DCO သုံးလိုက်လို့ CD ဆွဲလို့ရတာတကယ်လို့ဒီတောင်ဖြတ်ပြီးတော့မှတကြောင်ရှိတယ် DBA နှိပ်မယ်သူလည်းလိုပဲ6ကိုပြန်ရွေးပြီးတော့6ကဟိုဘက်6ကိုရွေးရမယ် DBA နှိပ်တယ်6တောင်းလို့ရှိရင်မတိုက်ဘူးဆိုဆွေးပါချက်ပို့ရတယ်နော်ခု6ပြန်ရွေးခွင့်ရှိတယ်ဒီ6ကထွက်လာတယ်ဆိုရင်ဆွေးရချက်ပို့လိုက်ဒီ6ပြန်ရွေးပြီးတော့မှဒါက DBA နဲ့အလိုထိုးပါလေအကြောင်းတိုင်းမင်းချင်းကိုရနေမှာဆရာတို့သင်တာ DCO နဲ့ DBA ဆိုပြီးတော့နှစ်ခုရှိပါတယ်နောက်ပိုင်းကျရင်တော့ဒီနှစ်ခုကိုပြန်ချိန်နဲ့ချိန်နဲ့ကဏ္ဍရှိတယ်အဲ့ဒါနောက်ပိုင်းကျမှရှုပ်မှသမပြောသေးဘူးဒီနှစ်ခုကိုချိန်နဲ့ baseline spacing ဆိုတက်ပြန်ချိန်မျိုးရှိတယ်သူဒီသူတက်မှတ်ထားတဲ့အကွာဝေးကလည်းလှပြီးသားပဲသွားပြင်နိုင်ပိုကြီးလို့ရတယ်ပိုချဲလို့ရတယ်အဲ့လိုပြင်လေးပြင်တာတော့မရှိဘူးချဲချင်လည်းချက်ရရနော်ဆရာကူတင်သွားတာက DCO ရယ် DBA ရယ်ပြောတာအဲ့တော့ဒီမှာထိုးတော့မှဆိုအပြင်မန်းခံပြီးတော့တစ်ချက်ချင်းညီလိုက်မထိုးတော့ဘူးနောက်ဆုံးပြန်ထိုးမယ်ဆိုလို့ရှိရင်ဆရာတကောင်ကိုအမှန်တိုင်းထိုးတော့မယ်ဆိုရင်ဆရာတို့အမှန်တရားမယ်ဆိုလို့ရှိရင် dimension layer မှာ current ထားရမှာပေါ့နော် dimension layer မှာ current ထားထိုးရမှာဒီဟုတ်ထဲမှာ dimension layer ကို current သွားမထားဘူး layer ပါတစ်ခါပြောရတော့မယ် dimension layer ဟုတ်ထဲမှာ current သွားထားစရာမလိုဘူးဒီ dimension ထိုးတော့မယ်ဆိုရင်ဒီ annotate ကောင်းကောင်းမှာထိုးရမယ်လို့ပြောတယ်ဒီမှာ50လို့ချိန်ထားတာတွေ့ရတယ်ဒီမှာ use current ဒီ layer ဒီ dimension နဲ့တည်တံ့ထွင်ထားတဲ့ layer ဒီနားမှာဆရာတို့ကဒါ AutoCAD 2016ကနေစပြီးတော့လုတ်လိုက်ရအောင်เนาะအဲ့တော့ကျတော့ဒီမှာ dimension ကိုချိန်ထားလိုက်ချိန်နိုင်ဟိုဘက်ချမ်းမှာသူ့ဟာသူ column မကလို့ပါပဲဖြစ်နေပါစေ။ဆောင်းဝိုင်းဆွဲရင် column ထွက်တယ် rectangle ဆွဲရင် column ထွက်တယ်။ dimension ထိုးရင်တော့ baseline နဲ့ပဲထွက်တယ်။မှောက် dimension ထိုးတယ်ဆိုရင်တော့ဟိုဟာနဲ့ပဲထွက်တယ် dimension layer နဲ့ပဲထွက်ဆောင်းဝိုင်းဆွဲရင်တော့ column ချိန်တဲ့ column ထွက်တယ်။အဲ့လိုပဲ0မှထားတယ်။ဆောင်းဝိုင်းနဲ့၄တောင်းနေရှိသမျှမြင်းနေဆိုရင်တော့ဒီဘက်ကချိန်ထားတဲ့ layer အတိုင်းထွက်ပြီးတော့dimension ထိုးရင်တော့ dimension layer နဲ့ထွက်တယ် dimension layer နဲ့ထွက်တယ်အဲ့တော့ကျွန်တော်တစ်ချက်ချိန်ရမယ်ပေါ့နော်ကျွန်တော်ကတစ်ချက်ချိန်ရမယ် note မှာ dimension တစ်ခုချိန်ထားပြရမယ်နော်အဲ့ဒါတစ်ခုပဲဒီမှာတော့ချိန်ကြမလို့ဒီလိုမျိုးဟိုရင်ခက်ကတော့ AutoCAD 2015 3တော့ကတော့ dimension ဒီအကွက်မပါဘူးကျွန်တော်ဒီကွက်မပါဒီကွက်မှာပါတော့ dimension ထိုးကဒီမှာ cube size နဲ့ဆက်လို့တော့ပြီးတော့ dimension layer တော့တည့်ထားပြရတယ်ပြီးမှတခါပြန်ရွှေ့ရတာမျိုးလည်းရှိတယ်မှားထိုးမိတယ်layer မှားသွားရယ်မရှင်းလေးရအခုတော့ဒီ AutoCAD 2016ကနောက်ပိုင်းမှာစပြီးတော့
တရားတစ်ခုကို dimension အတွက်ကအပြီးသတ်မှတ်ထားလိုက်ရတယ်။ကျန်တဲ့ object တွေဆိုရင်ချိန်ထားတဲ့နေရာမှာကျသွားပြီမဲ့ dimension ထိုးရင် dimension နေရာမှာကျသွားမှာ။အကြောင်းဆရာကသင်တာနှစ်ခုရှိပါတယ်။ DCO ရဲ့ DBA ရဲ့ dimension နေရာ setting ချိန်ထားတယ်ဆိုပြီးတော့နော် DCO အတားနဲ့ဆက်လို့ပြောလိုက်မယ်။D align နဲ့ D align နဲ့ထိုးမယ်။နော်ဒါကသုံးစားပဲဆိုရင်နော်တိုင်းများဝိုင်းတိုင်းများဝိုင်း S enter နဲ့ဒါမျိုးပြန် short လေးရပြ။အဲ့မျိုးတွေ short ထုတ်လေးရနော်ဒါကများဝားလေးဒီမျိုးကစားလို့ရတယ် S enter နဲ့ချိန်လို့ရတယ်မှာဒါတွေအားလုံးများဝားခဲ့ရင်ကိုထိုးတာရှေ့ဝားခဲ့လေးရှိတော့ S enter နဲ့ဒါလေးကို adjust ပြန်လုပ်လို့ရတယ်ဒါတွေကလည်းအကက်ခဲဘူးဒါပြန်ဖြတ်ပြီးထိုးကြမလို့အဲ့လိုမျိုးလုပ်လို့ရတယ် DCO ကတမိကြီးရေညမလေးပါမှာလေ D align ပါအော်ဒီလိုမျိုးရွှေ့လို့ရတယ်နော်အဆရာပြောသွားတာကD အဓိကကတော့ DCO ပဲ DBA ရယ် dimension layer ကလည်းထားလိုက်။အဲ့ဒါဆိုလေ့ကျင့်ကြအောင်နော်။ဘယ်လိုကြတော့အဲ့လိုအကြမ်းလေးပဲစာကိုနောက်နေမှဆရာအတိအကျတွေ့တာကိုပြောပါမယ်။ဒီနေ့တော့ dimension လည်းအဲ့လိုမျိုးအရေးပေါ် key point တွေပဲပြောပါနော်။စာကိုလောဆယ်တိုင် size ကိုကြည့်ပြီးတော့ပဲတိုင်ဟာ6လောက်မလို့စာက6လောက်မနဲ့ပဲဆရာရေးလိုက်မယ်။အဒီလောလောအရွယ်ပေါ့တိုင်လောက်ရှိတဲ့အရွယ်ဆက်လုံးရေးချင်တယ်ပေါ့နော်ကိုသမုတ်30ပေါ့အဲဆို ST enter ကိုနှိပ်လိုက်ပြီးတော့စာမှာ standard တစ်ခုပဲရှိတယ် new down ပြီးတော့ဒီကိုလက်မလို့ရေးလိုက်မယ်စာရွယ်စာကို sorry ဆယ်လက်မလို့ဆရာရေးလိုက်မယ်ဆယ်လက်မကရေးခွင့်မရှိဘူးလေ30လို့ပဲရေးထားလဲဆိုလဲစာဒီ30ဆိုလဲစာ30ဆိုတဲ့စာမှာ height ကလည်းကျွန်တော်က30လို့ပြထားလိုက်မယ် for isocb ပဲကျွန်တော်ထားလိုက်မယ် apply set current ပြီးနောက်က new စနစ်လက်တောင်းပါနော် newစနစ်ဆိုတာကပြည့် EBCD ရေးဖို့အတွက်စနစ်ဆိုတဲ့စာမြန်မာလဲဒီနေ့မှာစနစ်ဆိုပြီးတော့စာမှာ30နဲ့စနစ်နဲ့နှစ်ခုရှိတယ်ပေါ့နော်အဲ့တော့ဒီ30ကို current ထားပြီးမှာ T enter နဲ့ရေးမယ်ဆိုရင်30အရွယ်ရှိတဲ့စာတွေရမယ်တကယ်ဒီနေ့မှာစနစ်လို့ထားပြီးတော့ရေးမယ်ဆိုရင်စာဒီစနစ်အရွယ်စာရှိတယ်နည်းနည်းကြီးပါတဲ့စာအရွယ်စာရမယ်အဲ့တော့ဆရာတို့ဒီနားမှာဟောပါတော့ဒီစတန်ဒတ်ကိုဟောနှိပ်ရင်တော့စတန်ဒတ်ကကြတော့ original က 3x16 ပြပြလေးပဲလေအဲဒီနားမှာဆရာတို့ 3x16 ဆိုတဲ့စာစတန်ဒတ်ကကြတော့ 3x16 အမြင်တသေးလေးဆိုတော့လိုချက်ကြည့်လို့ရှိရင် 3x16 လေးကတားသေးရမစင်ပြေဘူးเนาะအဲရောက် 3x16 ကတော့ဒီဘက်မှာဆိုရင်တော့စင်ပြေတာပေါ့ဒီဘက်ချမ်းမှာသွားရေးမယ်စာလေး 3x16 ကိုခဲရန်လုံးတော့ဒါကစတန်ဒတ်ကဒီမှာရေးတော့စင်ပြေတယ်ခုနလိုစာရည်ဒီအစများဆိုတာတင်ထားတာပေါ့နော်ဒီဒါကိုလက်မနဲ့ဘယ်နှစတင်လဲဆိုတော့တွက်ကြည့်မှသိမယ်နောက်ကြာတိကျတော်တော်ဆရာပြောပါမယ်အခုတော့ဆရာစာကို style နှစ်ခုပြီးစားလို့လေကိုလက်မတစ်ခုနဲ့ဆက်နလက်မတစ်ခုနဲ့အတီယန်နာနေနာမှာဒီလိုဆွဲလိုက်ရင်ဆွဲပြီးတော့မှအလဲမှာအလဲမှာထားလိုက်မယ်ထားပြီးတော့မှဒီလိုလေးဆွဲသွားလိုက်မယ်နော်တီယန်နာလိုလေးဆွဲလိုက်မယ်နော်ဒီနားမှာအလယ်မှာထားဒီမှာလဲအလယ်မှာထားပြီးတော့ဒီမှာထားပြီးတော့နော်ညာမှာသူရေးရမယ့်စာသားလေးကပါလဲဆိုတော့ဒီ ABCD ပေါ့နော် ABCD အဲ့တော့cap lock ဝင်တော့ A U ရေးလိုက်မယ်နော်အဲသူကကိုဖို့ထိတ်ဆိုရင်တော့ဒါကစနစ်ပေါ့ဟောဒါဆရာ standard တော့ရေးမိရယ်နော်အဲ့ဆိုရင်ဘာပြောအောင်လဲစနစ်ပေါ်ကိုပြောင်းလိုက်မယ်ပြောင်းရင်ဒီထိတ်မှာထားလိုက်မယ် CO ဆိုပြီးတော့ဒီလိုဆွဲသွားလိုက်ပြီးတော့ဒီကောင်လေးတွေက DED enter ကလေးကို B ဟော sorry B က cap lock ဖွင့်ထား B C D ဟော D လာက E ဟော F ဟော G ဟော H နော် i ဆိုဝိုင်းပြီးမအောင်ဆက်ဒီတစ်ခါအုပ်လိုက်ရပါမယ်
เอาสมัยอุ้มไปส่วนใหญ่ดีกองที่จะอุ้ม T C I คอมมานด์ก็ T ซากเกนออกมาเนาะ T ซากเก T ซากเกဆိုတာကစဝိုင်းအုပ်တဲ့ကွန်မန်းလေးပဲ T ซากเกအန်တာနှိမ့်လိုက်ပြီးတော့ select object လဲဒီ object တွေယူလာအန်တာပို့လိုက်မယ်เนาะပြီးရင် offset distance ပြီးလဲအန်တာပဲပို့လိုက်0.35ပြီးရင်ซากเกယူမလား slot ယူမလား rectangle ယူမလားซากเกယူမယ်ပေါ့เนาะ slot ဆိုတာကကျတော့ rectangle ဟိုမှာခေါင်းဝိုင်းဝိုင်းလေးတွေပါတာပေါ့ slot လို့ခေါ်တယ် rectangle ကတော့၄တောင်ဆစ်ဆစ်ပေါ့ဘဒန်ဆလော့ကကြတော့ဒီမာရီလိုင်းကိုပြန် fill လုပ်ထားတယ်တူတယ်စကဲ constant နဲ့ variable ပဲနဲ့ရှိတယ် constant ပေါ့ပြောစရော့အဲနော်ဥမာဆိုရင် a ဆိုတဲ့စလုံးရှိတယ်ကျတော့မှရေးစရာ a ဆိုတဲ့စလုံးကဒီ12လက်မနဲ့အဲ style က12လက်မနဲ့ရေးထားပါတော့ဒါဒီ a ပေါ့နော်တီယန်တာနဲ့နည်းဒီမှာ12လက်မ current ထားလိုက်ဟာပြီးတော့ AAA ဟမ် sorry ဒီမှာဆက်လက်မှာကောက်ရံထားလိုက် the enter နဲ့ AAA the enter နဲ့ AAA ဟော digit လေးလုံးပါเนาะဓာတ်လေးကိုစောင်းဝိုင်းအုပ်ကြီးနဲ့စဉ်းစားကြည့်လိုက်ဓာတ်ဒီတရွယ်တရွယ်အုပ်ကမယ်ဓာတ်ဒီတရွယ်အုပ်ကမယ်ဓာတ်ဒီတရွယ်အုပ်ကမယ်ဓာတ်ဒီတရွယ်အုပ်ကမယ်ကိုယ့်ဘက်ကိုလက်အောက်အောင်မှာဆိုရင်အရွယ်စားကမတူအားက variable နဲ့ variable ဖြစ်တာပေါ့စောင်းဝိုင်းနေတာစောင်းဝိုင်းနေ constant ဖြစ်တယ်ဆိုတာကကြတော့ဒီအကြီးမှအုပ်မဲ့စောင်းဝိုင်းကိုပဲနော်အကြီးမအုပ်မဲ့ဆောင်းဝိုင်းကိုပဲအသေးလေးမှလည်းဥဒ္ဒါမျိုးကိုကြတော့ constant လို့ခေါ်တယ်ဆရာတို့ကဒါကအဝေးရကြည့်နေကြည့်လို့ကောင်းတာပေါ့ဆောင်းဝိုင်းလေးကဆရာတို့ဒီကိစ္စမှာအများနှစ်မျိုးရှိတယ် တီစာကဲ command မှာ တီစာကဲ command မှာဒါ DI အလုံး online ပြီး under ပုတ်ပြီးတော့ under ပုတ်ပြီးတော့အမှစာကဲယူမယ်လို့ပြောပြီးတော့ constant နဲ့ variable ရွေးချင်တယ်ဟုတ်နဲ့သဘောတရား constant ရွေးလိုက်ရင်တော့အကြီးမအုပ်တဲ့ဟာလေအကုန်အသေးလေးလည်းအဝါလိမ့်မယ်ဒီစကဲကွန်မန်းမှာပဲ select o underbolt 0.35 o underbolt စကဲပဲယူမယ်လို့ပြောပြီးဒီက variable လို့ရင်တော့သူကကျွန်ုပ်ကကြောပြသလိုပဲ variable ဆိုရင်တော့အရွယ်စားမျိုးမျိုးစောင်းဝိုင်းပြောင်းလာနေမယ် constant ဆိုတော့အကြီးဆုံးမဟုတ်တဲ့စောင်းဝိုင်းကအသေးလိုက် okay လေးဒီကိစ္စမှာတော့ digit ကတစ်လုံးနဲ့ဆိုတော့ဘာရွေးရွေးသိပ်ပြီးတော့ထူးကြမှာမဟုတ်ဘူးသူက digit တရားအတူတူပဲဆိုတော့လေဒါပါဒါလား constant ထားတာပိုကောင်းတော့ပေါ့အရွယ်စားဒီမှာလည်းလိုပဲဒီကောင်လေးတွေကို A ကိုပဲ။အော်ပြီးရင်ဒီစောင်းဝိုင်းကနေထုတ်တန်လေးကိုတက်တက်သွားတက်မယ်။ move ဆိုပြီးတော့မှဒီ corner ကနေပြီးတော့ rotate ကလေးကိုတော့တက်လိုက်။ဒါရအောင်ပြီး။ပြီးရင်ဒီကောင်ကတော့ CO ဆိုပြီးတော့မှဒီကနေပြီးတော့လေးတက်သွားလိုက်မယ်။ sorry ။အော်ဒီကောင်လေးကကျတော့ auto number ရတယ်။ဒီ ABCD ဒါမရတော့တင်းတုံးလေးကတက်လို့ရတယ်ဒီစောက်ထဲမှာကြတော့ဒီပေါ်စီကစာပြီးတင်းတုံးလေးက6ဆိုပြီးခွန်အထိတက်ထားပြီးရတယ်အဲဆိုရင် T count under select object under y တိုင်းစီမယ် 1.1 ပဲသုံးမယ် override ဆိုရင်ဒီမှာ6ရပြီเนาะပြီးရင် T circle ဝင်မယ် in select object under 0.35 ပဲ circle ပဲယူမယ် constantမှုဆိုပြီးတော့ဒီ current ကကင်ပြီးတော့ထိမှတက်လိုက်မယ်ဆိုရင်ဒီစာရအတိုင်းပြောပါတော့เนาะဒါဆရာကုစိန်စာက style နဲ့ပဲလုပ်ရတာဒါဒီ sentence style เนาะဒါဒီ font style ဒီထဲမှာရေးမဲ့စာသားတွေက nine ဆရာက dance time လို့ dance time ပြီး nine time ပြီးကြက်လုပ်လိုက်ဆရာအဆန်းလုပ်ပြရတယ်ပဒီမှာ corridor ရှိတယ်အဲ့ဒီမှာ corridor ဆိုစလုံးလေးကြာတော့ nine style တော့ dance style တော့မယ်เนาะနေသေးတဲ့ကောင် tender နေမယ် tan ကို current ထားထားတယ်ဒီကနေပြီးတော့ဒီလို down jet လေးဝင်လိုက်မယ်ပြုရှင်အလယ်မှာထားမယ်တော့ corridor corridor เนาะအလယ်မှာထားမယ်ပေါ့ဒီမှာလည်းအလယ်မှာထားပေါ့ cap lock သူက captain နဲ့တုံထားတော့မသိဘူးတုံထားတယ်အကြီးကြီးပဲကပ်လော့ခွန်လိုက်ပြီးတော့ CORIDOR corridor တခုရေးပြီးဆိုရမယ်ဒါမျိုးလေးကိုဒီမျိုးကူပါလဲအော်တိုဖြုတ်ပြီးကူပါလဲရအောင်နော်ဒါလေးကတော့ရေးထားပြီးရင်60လက်လိုက်လဲစာရီလဲ block လို့ပဲပြဲလို့ရအောင်နော် corridor ဒီ corridor ကတော့ဒီတိုင်းလေးကူလိုက်မယ်ဆိုရင် corridor ရအောင်အဲ့ဒါက corridor ရပါပြီခုနလိုပဲ kitchen room လို့ပါတော့အဲ့လို D2 လို့လိုက်ရအောင် office room ဒီနေရာဒီလိုက်ရုံနဲ့အားရ။ဒီကတော့ stylus တစ်ခုတိစားရတယ်ဆိုတာပဲ။ဒီ style နေဒီ
ICOCB เนี่ยเว้ยเนาะคือสะลงอ่ะอะจังดีดีอ่ะยังไก่เนี่ยมา CB เนี่ยนี่ก็ซะถ้าดีออฟฟิศรูมเนี่ยเนาะအမျိုးလေးပါတယ်မနော်ဘာလေးပတ်တယ်မှာ D1 D1 ဆိုလဲ D1 လေးရေးပြီးတော့မှာတရန်တာရေးမယ်အဲ့ဒီလိုချမယ်ပြီးတော့အလဲမှာထားမယ် D1 ဆိုပြီးတော့ D1 ရေးလိုက်မယ် PCO သူက corresponding point ပေါ့ဒီ live factor တောင်းအောင်ပဲဒီဘက်တောင်းဆိုရင်ဒီဘက်တောင်းဒီဘက်တောင်းအဲ့ဒါမှာလှမှာပေါ့ဘယ်လိုမျိုးအဲ့ဆိုရင်ရွက်နေခဲ့လို့ထင်လို့ရှိရင်လည်းပြန်လူပြန်ပြီးတော့စုံရွှေ့လို့ရတယ်အဲ့လိုမျိုး PCO အန်တာနောက်တော့ဒီဘက်တန်းနဲ့ဆိုရင်ဒါဆိုတစ်ချက်ချပြီးတော့မှ copy ကိုရင်ပို့တန်းတာပေါ့ဟိုဘက်ဒီဘက်အဲ့လိုမျိုး W1 ဆိုလဲ TN data နဲ့ CV data ကောင်ရေးချင်လဲရတယ် CV data ကောင်ကိုင်သွားတယ်ဆိုရင်တော့ဟိုဟာရမှာပေါ့ format ပါတစ်ခါရမယ်အဲ့တော့တန်းညိပြီဆိုတာနဲ့တခုပြန်ယူဟိုမျိုးကြီးတန်းတန်းမထူတော့နဲ့ဒီဘက်ကနေကိုင်ပြီးတော့ပြန်ယူလိုက်တော့တန်းညိပြီဆိုတာနဲ့ဒီအောက်ကြတက်တက်ခုထဒီကောင်ချပြီး escape ထွက်လိုက်တော့သူနဲ့သဘောတရားတူတဲ့ကောင်တွေတစ်ခါပြန်ကင်မယ်ကင်ပြီးတော့မှအဲ့လိုမျိုးသဘောတရားတူတဲ့နေရာမှာပြန်နှိပ်သွားနိုင်ရင်အဲ့လိုရမယ်နော်ဒီမှာလက် W1 နဲ့အဲကြောင့်သဘောတရားတူတာကဒီဘက်ဆိုရင်မှပို့ရတယ်ဆိုတော့ CO enter နဲ့ပြီးတော့နှိပ်ပြီးတော့နော်ပြီးရင် CO ကခဏချပြီးဒီကနေပြန်ကင်အောင်မယ်ဒီ insertion point ကနေinsertion point လေးခိုင်းတကယ်လို့ insertion point ခဏလာရှာရတာခက်တယ်ဆိုလည်းဒီထဲမှာ insertion ကိုပဲတခါလဲ only ချထားလိုက်ပေါ့အဲ့လိုမျိုးဒါကအဲ့ဒါဆိုရင် background မှာညာလေးကိုပဲငုံထည့်လိုက်ပေါ့နော်အဲ့ဆိုရင်တော့ဒါပါပြီဆရာတို့အခု recording လေးကိုလည်းဆရာကတင်းထဲမှာပို့ထားပေးလိုက်မယ်ဒီနေ့တင်တဲ့ဟာပေါ့အဲ့တကယ်လို့ဟိုဖြစ်တယ်ဆိုလည်းပြန်ယူပေါ့အကုန်ရင်းလည်းမတက်ဘူးဆိုတော့သူခွတ်တိုင်လာတယ်ဆရာတနားကြီးသာတော့ရှိ recording ရအဲ့ဆိုရင်ဆရာကိုအဲ့ဒါလေးတက်ပေးပေါ့နော်တက်ပြီးနောက်ဖက်မှာဆရာပြန်ဆက်ပြီးတော့မယ်ဒီနေ့တော့ဒီလောက်ပဲပေါ့နော်အင်ဂျယ်လည်းအဲ့ဒါပြန်ဆွဲထားလိုက်ပေါ့ဟိုအားလုံးဟုတ်ကဲ့အေးဆရာဆိုရင်ဆရာထွက်လာပြီနော်အားလုံး